ရောင်းပေးလာခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်ဒီဘက်ကျွန်တော်တို့ဆွေးနွေးသွားမယ့်ခေါင်းစဉ်ကအရင်နှုန်းကတော့ကျွန်တော်တို့ round table discussion ကိုဒါပုံတင်လေးတောင်းနေပေါ့နော်အခုနောက်ပိုင်းကျွန်တော်တို့ခေါင်းစဉ်တွေစဉ်းစားရတော့ပုံတင်တွေမတောင်းပြဘူးအဲ့တော့ community တဲကနေပြီးတော့ကျွန်တော်ရုံစုံမြတ်တာရက်ခံစင်တာတခုက community member ဝင်နေရဲမှာပေါ့နော်ကျွန်တော်တို့ဒီဆွေးနွေးခြင်းတဲ့ခေါင်းစဉ်တွေရှိရဲဆိုရင်ကျွန်တော်စီကိုလာပြီးတော့အကြံပေးလို့ရပါတယ်ကျွန်တော်ဒါပေါ်တင်ပူးထဲမှာထည့်ပြီးတော့မြင်မယ်ပေါ့နော်ဒါမျိုးလေးစီစဉ်ပေးပါမယ်ဒီတစ်ခေါက်ကျွန်တော်တို့ဆွေးနွေးဖို့ရွေးချယ်ထားတဲ့ခေါင်းစဉ်ကတော့လူတစ်ယောက်ကိုပေါ့နော်အပေါ်ရဲ့အမြင်နဲ့အဆုံးဖြတ်တင်လာဆိုတော့ခေါင်းစဉ်လေးနဲ့ကျွန်တော်တို့ဆွေးနွေးသွားကြပါမယ်ဒီခေါင်းစဉ်လေးကကျွန်တော်လက်ရှိပတ်ဝန်းကျင်မှာဖြစ်နေတဲ့အကြောင်းအရာတွေနဲ့လည်းဆွေးနွေးခြင်းကြပါမယ်လို့ထင်တယ်ပေါ့နော်ဆိုတော့လူတစ်ယောက်ရဲ့မှာမဟုတ်ဘူးပေါ့နော်ဘယ်ဖြစ်ပျက်ပဲဖြစ်ဖြစ်အဖြစ်ပျက်တစ်ခုပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ရအပေါ်ရည်အမြင်နဲ့ဆုံးဖြတ်လိုက်ကြတာကများတယ်အခုနောက်ပိုင်းမှာဆိုရင်ဆိုရှယ်မီဒီယာတွေမှာပို့ဆိုရယ်ပေါ့နော်ဆိုရှယ်မီဒီယာတွေမှာဆိုရင်ကျွန်တော်တို့ကကိုမြင်လိုက်တဲ့အရာတခုကိုချက်ချင်းကောက်ချက်ချပြီးတော့ဆုံးဖြတ်ပစ်လိုက်တယ်ဒီလူကဘယ်လိုလူကြီးပါကွာဆိုပုံစံမျိုးချက်ချင်းဆုံးဖြတ်ပစ်လိုက်တယ်ကိုစိတ်ထင်တာမြင်တာတွေကို comment ဝင်ရေးကြတယ်comment ဝင်ရေးတဲ့အချိန်မှာကိုယ်တိုင်မရေးတောင်ပေါ့နော်ကိုရှေ့သူတယောက်ရေးထားတဲ့ comment ကိုကြည့်ပြီးတော့ဟာဟုတ်တယ်သူပြောသလိုပဲဒီလိုကဒီလူကြီးဖြစ်နေတာသုံးသက်တဲ့သူတွေကဒီထားပါတော့ပေါ့နော် post တစ်ခုအောင်မှာသုံးသက်နေတဲ့သူတွေကလူမျိုးပေါင်းစုံပါမယ်လူပေါင်းစုံပါမယ်အမြင်ပေါင်းစုံပါမယ်ဒီအမြင်ပေါင်းစုံကိုကျွန်တော်တို့ကလက်မခံနိုင်ကြတော့ပဲနဲ့ကိုနဲ့အမြင်တူတာတူတာတွေကိုဆွဲပြီးတော့ဖြစ်ပြီးတော့ပေါ့နော်ပြဿနာတွေကြုံတွေ့လာကြရတယ်များမယ်လို့ထင်တယ်အဲ့ဒါကကျွန်တော်ညနေရမှာပေါ့နော်ထမစားနေနဲ့တွေးမိရဒီကောင်းစင်လေးပြောရင်တော့ကောင်းပါပဲဆိုတော့ကျွန်တော် host တွေကိုလည်းဒါ surprise တိုက်တယ်ပေါ့နော် surprise တိုက်ပြီးတော့ဒီကောင်းစင်လေးကိုကျွန်တော်ဆွေးနွေးသွားကြမှာဖြစ်ပါတယ်လူတယောက်ကိုအပေါ်ရန်မြင်နဲ့ဆုံးဖြတ်တင်လာဆိုတော့ဖြေမယ်ဆိုရင်တော့အဖြေပြန်ဖြေမယ်ဆိုရင်တော့မဆုံးဖြတ်တင်ဘူးလို့ပဲဒါတင်ညတင်ညထဲဖြေရမယ်လို့ထင်ပါတယ်အပေါ်ရန်မြင်နဲ့ဆုံးဖြတ်တယ်ဆိုတာကကျွန်တော်ပဲရအောင်မကောက်ပါနော်လူမမဟုတ်ပါဘူးဘယ်အကြောင်းရပေါ်ပဲဆုံးဖြတ်ဆုံးဖြတ်မကောက်ဘူးပေါ့နော်ကိုဘလောက်ပဲအတွေ့အကြုံတွေများတဲ့ဆရာကြီးဖြစ်နေပါစေလူတယောက်နဲ့ပေါင်းမကြည့်ပဲနဲ့ဒီလူတယောက်ရဲ့အကြောင်းကိုနှစ်နှစ်ချက်ချက်သိဖို့ဆိုတာမလွယ်ဘူးလေပြီးတော့ဒီလူတယောက်ရဲ့အကြောင်းကိုမလေ့လာပဲနဲ့ဒီလူကလူကောင်းလားလူဆိုးလားမသိပဲနဲ့ကျွန်တော်တို့ကဆုံးဖြတ်လို့မရအောင်အနည်းဆုံးတော့သူကိုဆုံးဖြတ်တော့မယ်ဆိုရင်ဒီလူနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်တို့ကလေ့လာရမယ်သူ့ကိုသွားမိမှမဟုတ်ပေါ့နော်ဒီလိုပဲကိုနာမည်ကြီးတဲ့သူဆိုပို့ပြီးတော့လေ့လာလို့လွယ်တယ်ဗျာနာမည်ကြီးတဲ့သူတွေဆိုရင်ပို့ပြီးတော့လေ့လာလို့လွယ်တာမျိုးတွေရှိတယ်အဲ့ဒီလိုပဲနာမည်ကြီးတဲ့သူမဟုတ်ဖဲနဲ့ကျွန်တော်တို့ကိုပတ်ဝန်းကျင်ရက်ွက်တဲ့ကသူဆိုရင်လည်းဒီလိုလူမျိုးကဘယ်လိုမျိုးလဲသူနဲ့ကိုနဲ့စကားဖက်နှခါပြောဘူးလဲဒါမျိုးတွေဆုံးဖြတ်ပြီးမှပဲအမြင်နေဆိုတာဖြစ်လာကြတာပေါ့နော်တယောက်နဲ့တယောက်လူတယောက်နဲ့တယောက်အမြင်ဆိုတာလည်းတူကြမှာမဟုတ်ဘူးအဲ့တော့ဒီနေ့ညကျွန်တော် host တွေနဲ့အပြန်အလှန်ဆွေးနွေးကြမယ်ပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်က Terry ကိုဖိတ်ခေါ်ခြင်းနဲ့ Terry အနေနဲ့ရောဒီကောင်းစင်နဲ့ပတ်သက်ပြီးတော့ party ပြင်ဆင်ထားလဲဘယ်လိုမျိုးဆွေးနွေးခြင်းလဲစပြီးတော့လုပ်ပေးပါပြောမယ်ဆိုရင်တော့ဗမာစီစဉ်ထားမှာရှိပေါ့နော်ဒါပေမဲ့ဒီခေါင်းစဉ်ကိုမြင်လိုက်တော့လူတယောက်ကိုအပေါ်ရည်မြင်နဲ့ဆုံးဖြတ်တင်လားမဆုံးဖြတ်တင်ဘူးလားဆိုတာခေါင်းစဉ်မြင်လိုက်တော့ဟုတ်ဒါနဲ့ပတ်သက်ပြီးတော့ကိုချိုးတင်ပြင်ဆင်ထားတော့မရှိဘူးဒါပေမဲ့ကိုဘယ်လိုပြောမလို့ငယ်ငယ်ကဖြစ်ခဲ့မှုတဲ့အဖြစ်တည်းရဲ့ပြီးတော့နောက်ပိုင်းဒီကိုစောင်းလေးဖတ်လာတယ်ကြီးလာတဲ့အပေါ်မှာမြင်တဲ့အနေနဲ့ပေါင်းပြီးတော့ပြောချင်တယ်ပေါ့နော်ဟုတ်ပေါ်ရမြင်လက်ဆက်မဲ့ဆိုကျွန်တော်ငငငရပေါ့ဘလောက်လောက်ကျတယ်အနတန်းရှစ်တယ်အဲ့လောက်လောက်ဆိုအဲ့လောက်လောက်ကတေးကြတယ်ဟုတ်အပေါ်ရအမြင်နဲ့ဆုံးဖြတ်တတ်တဲ့ဆုံးဖြတ်တဲ့အရွယ်ပေါ့နော်ဟုတ်ပြောရမယ်ဆိုရင်ဥမာဆိုပါစို့လူတယောက်က PTP ဆုံးနေတယ်ဒါဒီကောင်လူဆိုးလားဆိုဒါကဟုတ်ကျွန်တော်ဘာမှမတီးတီးတဲ့အချိန်မှာပြောပါဥမာအဲ့လူတယောက်ကသပင်းရှည်ထားတယ်အဲ့ဆိုတော့လန်တေးစတိုင်နေတယ်ကျွန်တော်ဘယ်ပြောမလို့ဟုတ်ဘာမှကျွန်တော်ဥမာသူခွန်ညာမရှိသေးဘူးကလေးစိတ်ဘွားတော့တော့ဟိုတက်တူကြီးတွေနဲ့ဆက်လိုက်တာကြားညက်ပြီးတော့အဲ့လိုသွားထိုင်နေတော့အဒီကောင်လူလို့ပဲအဲသူနဲ့ပေါင်းရင်ပြက်လိမ့်မယ်အဲဒါမျိုးတွေပေါ့နော်ကျွန်တော်ကဒီတွေပြောခဲ့တဲ့ဟိုစကားတွေနားထဲမှာပဲပြန်မြင်တယ်ဒါပေမဲ့ဘယ်ချိန်မှာစပြီးတိတာလဲဆိုကိုယ်စေတန်းဖြည့်ပြီးတယ်ပြီးတော့ကျွန်တော်စာအုပ်တွေဖတ်လာတယ်စာအုပ်တွေဖတ်လာတဲ့အချိန်မှာဒါတွေကအမြင်ပြောင်းသွားတယ်လူတယောက်ကိုအပေါ်ရန်အနေနဲ့ဆုံးဖြတ်လို့မရတော့ဒ
ဒီလူတယောက်ရဲ့အကြောင်းမှဆိုတော့အဲ့လူက PDP စုံနေနေတယ်ဥမာ LDS တိုင်နေနေတယ်ထောက်ကျွန်တော်တို့တွေကသူ့ကိုစိတ်ဓာတ်မကောင်းတဲ့လူတို့ကျွန်တော်ပြောလို့မရဘူးဗျာဥမာ तू တက်တူးထိုးတာလေအာတက်တူးထိုးတာတိုင်းဒီလူမိုင်းပေါ့ပြောချင်တာဟို तू ကဟိုတက်တူးထိုးတာပဲအဲ့တက်တူးဒီအနုပညာတစ်ခု artist တစ်ခုအနေနဲ့ तू လက်ခံပြီးတော့ထိုးထားတာပစ္စည်းတစ်ခုအနေနဲ့ तू လက်ခံပြီးတော့သူ့ခန္ဓာကိုယ်ကိုဥမာအယုတ်ရေးတာဗျာဒါကအနုပညာတစ်ခုပဲဒီတော့ကျွန်တော်ကြီးလာတဲ့အချိန်မှာနောက်ပိုင်းတိလာတဲ့အချိန်မှာဒါကိုလူစုလူမိုက်တွေလုပ်တဲ့အရာလို့မမြင်တော့ဘူး။ဘာလို့ဆိုတော့ဟိုဖျားတရားရှိခိုးနေပြီးတော့စိတ်ထဲမကောင်းတဲ့လူတွေအများကြီးပဲ။ဥပမာအခုမင်းအောင်လိုက်လို့ဖျားတွေတဲပြနေတယ်။ဒါပေမဲ့ဒီကောင်ရဲ့ရုပ်မှာပတ်စံမှုကသူ့အပေါ်မှာဘလောက်ပဲကောင်းပါတယ်ပြောနေသူရုပ်မှာနေအောင်လူတိုင်းအသိတယ်။အဲဒီတဘောမျိုးပေါ့နော်ဒီဘက်မှာဘလောက်ဆိုးနေပါလဲသူတို့ဆိုးနေပါတယ်လို့ပြောနေတဲ့ကျွန်တော်ဒီဘက်ကတော်လိုင်းလူငယ်တွေအကုန်လုံးဒီနိုင်ငံကိုချစ်တဲ့စိတ်နဲ့အလုံးလုံးနေကြတယ်ဒီအာနာရှင်ကိုတော်လိုက်ခြင်းနဲ့စိတ်တစ်ခုနဲ့အလုံးလုံးနေကြတယ်တိုင်းပြည်ကိုချစ်တဲ့စိတ်နဲ့အလုံးလုံးကြဒီကောင်တွေတိုင်းပြည်ကိုချစ်ပါတယ်ဘလောက်ပြောနေပါစေဒါမှမဲ့ဒါအခုတိုင်းပြည်ကဘလို့ဖြစ်နေတယ်အကုန်လုံးလဲဒီပေါ့နော်ဒီတော့ကျွန်တော်တို့တွေကလူတယောက်ကအပေါ်ယံလုံနေအလုံးဒီကိုတင်မြင်ပြီးတော့ဆုံးဖြတ်လို့မရဘဲနဲ့အဲ့လူတယောက်ရဲ့အကြောင်းအရာတွေကိုတေချာစစ်စစ်ဆက်ဆက်ဒိလာပြုပြီးမှဒါကိုဝေဖန်တင်တယ်ပြောတင်တယ်လို့ကျွန်တော်တော့ထင်ပါတယ်ဟုတ်ကဲ့ပါကိုကိုဒါတော့ပါပဲဗျ။ Okay ပါ Terry အခုလိုဆွေးနွေးပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အဟုတ်တယ်နော်အဲ့ဒါလေကျွန်တော်တို့အပဝင်းချက်မှာကြေွားတယ်။တတူထိုးထားတဲ့သူတွေတွေ့ရဆိုရင်အမြင်ရှင်တော့အမြင်နေပါနော်။ရှင်တော့အမြင်နေအဒီလူကအဲ့လိုလူဆိုးလားလူမိုက်လားဒါတွေကအရင်တော့အမြင်နေဆိုတဲ့အခုထိလေတချို့နေရာတွေမှာကြုံသေးပါနော်။ဥပမာဂျပန်လိုနေရာမျိုးမှာဆိုရင်လေဒါတတူထိုးတယ်ဆိုရင်သူတို့ကလူမိုက်မှာယာကူဇာမှာတတူထိုးရဲဆိုတဲ့ပုံစံမျိုးတွေယူဆကြတယ်ပေါ့နော်ဒါပေမဲ့အခုနောက်ပိုင်းကျတော့လူတွေကပို့ပြီးတော့ပွန်လိမ့်မြတ်တာမျိုးရှိလာတယ်ဒါအရေပြားပေါ်ကအယုတ်တစ်ခုပဲပေါ့နော်ဒါမျိုးတွေလက်ခံလာကြတဲ့သူတွေလည်းအများကြီးတွေ့လာရတယ်အဓိကတော့တတူထိုးထားတိုင်းဒီလူကလူဆိုးမဟုတ်ဘူးပေါ့နော်ဒါပေမဲ့အဲ့လိုပဲတစ်ဖက်ကပြန်ပြောမယ်ဆိုရင်ပစိုးနဲ့တိုက်ပုံကြီးဝဲထားပြီးတော့အတွင်းစိတ်ပုံနေတဲ့သူတွေလည်းအများကြီးပေါ့နော်အဲ့တော့ကျွန်တော်တွေကအပေါ်ယံအဝတ်စားတွေအရေပြားပေါ်ကအရာတွေကိုကြည့်ပြီးတော့ဆုံးဖြတ်လို့မရတော့ဘူးအဲ့တော့ဘာနဲ့ဆုံးဖြတ်ကြလဲဆိုတော့သူတို့ရဲ့လောက်ရက်တွေနဲ့ကြည့်ပြီးတော့ဆုံးဖြတ်ကြတယ်ဒီလူတယောက်ကဘယ်လိုမျိုးလောက်ရက်တွေကိုလောက်ခဲ့တယ်လဲပေါ့နော်ကောင်းတဲ့လောက်ရက်တွေကိုလောက်ခဲ့သလားဆိုးတဲ့လောက်ရက်တွေကိုလောက်ခဲ့သလားစသဖြင့်ဒါမျိုးတွေနဲ့ပြန်ပြီးတော့ဆုံးဖြတ်ကြတာများတယ်ဥပမာ Terry ပြောသွားတယ်လို့ပေါ့နော်မေးအောင်လိုက်ဆိုရင်ဘုရားရေတည်နေတယ်သို့တော့ဒါကအပေါ်ယံအလုပ်တွေပေါ့နော်နောက်ွယ်မှာဘာကြီးလုံနေလဲဆိုတော့အလုံးသိတဲ့အတိုင်းပဲတိုင်းပြည်ကိုရောက်တဲ့ကြောက်အောင်လုပ်တယ်လူငယ်တွေအနာကပြောက်အောင်လုပ်တယ်ဒါမျိုးတွေဆိုတော့ဒါကကျွန်တော်တို့လုံးဝခွန့်လွတ်နိုင်စရာအကြောင်းလည်းမရှိတယ်လို့ဘယ်လိုမှလည်းလက်ခံလို့မရတဲ့အခြေအနေပေါ့နော်ဒါကြောင့်အလုံးကပြည်သူတွေကဖက်ပေါင်းစုံကနေပြီးတော့ပါဝင်ကြတယ်တော်လှန်ကြတယ်ဆိုတာလည်းဖြစ်လာရပေါ့နော်အခုအချိန်ဤဆိုရင်လည်းဒါအောင်ပွဲကနေတဲ့အနီးလာပြီလို့ပြောလို့ရတယ်။အတိုက်ပွဲကိုကြည့်မယ်ဆိုရင်လည်းအချိန်ဤတော်တော်များများကတာတဲ့ဘက်မှာရှိနေတယ်လို့ပြောလို့ရတယ်ပေါ့နော်။ဆိုတော့ကျေးဇူးတင်ပါတယ် Terry အခုလိုဆွေးနွေးပေးတဲ့အတွက်တကယ်လည်းအပေါ်ယံအမြင်နဲ့မဆုံးဖြတ်သိမှုဆိုတာကတိုက်ပုံကြီးဝှက်ထားမှတတိထိုးထားမှဒါခွဲလို့ခွဲလို့မရဘူးပေါ့နော်။ဆိုတော့နောက်ပိုင်းမှာလည်းကျွန်တော်တခြားဥပမာလေးတွေနဲ့ထပ်ပြီးတော့ပြောပြီးဆွေးနွေးပြပါအောင်မယ်။ဆိုတော့ဒီ community တဲကလည်းဝင်ပြီးတော့ဆွေးနွေးစီချင်ပါတယ်။အခုတော့ကျွန်တော်နောက်ထပ် host တယောက်ပေါ့နော်ကျွန်တော်တို့host kiss ရောက်နေပါတယ်။ဆိုတော့ kiss ကိုကျွန်တော်ဖိတ်ခေါ်ချင်ပါတယ်။kiss အနေနဲ့ရောပေါ့နော်ဒီနေ့ကျွန်တော်တို့ခေါင်းစဉ်လေးနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးဝင်ရောက်ဆွေးနွေးချင်လဲဆိုတာကိုဖိတ်ခေါ်ချင်ပါတယ်။ဆိုတော့ kiss စကားပြောလို့ရလား။Hello. Kiss ကပြောလို့အဆင်မပြေထင်တယ် PC ပြက်နေရလို့ပြောစား PC ဟုတ်လားဟုတ်ပြင်တော့မလို့ရ Okay okay အဲ့ဆိုရင်ခဏစောင့်လိုက်ပါမယ် Kiss ကိုစောင့်နေတော့မှာပေါ့နော်ကျွန်တော်ဥတက်ကြရောက်နေရလဲတွေ့လိုက်ပါတယ်ဥတက်ကြမင်္ဂလာပါ line ထစ်သေးလားမသိဘူးဥတက်ကြလဲတကယ်တော့ဒါကျွန်တော် round table မှာဆိုရင်အများအားကျွန်တော်ဝင်ရောက်ဆွေးနွေးခဲ့ကြတဲ့ကျွန်တော်ကိုကြီးပေါ့နော်ဆိုline ချင်းတွေကြောင့်အခုနောက်ပိုင်းမှာနည်းနည်းလေးပျောက်နေပါဘောနော်ဒီနေ့ topic ကိုတော့ကျွန်တော်ခေါ်ထားတယ်လာပြီးတော့ဆွေးနွေးပေးမယ်လို့ပြောထားတယ်ဗျဥတက်ကြမင်းလာပါစကားပြောလို့ရလားမသိအတန်ရောကျွန်တော်အတန်ရောထစ်သိလားဟု
ဥတ္တကြလဲလိုင်းချင်းနေသိမကောင်းထင်တယ်ဆိုတော့ရပါတယ်နောက်ထပ်တယောက်ထပ်ရောက်နေပါတယ်နောက်ထပ်တယောက်ကတော့ကျွန်တော်တို့ဖွားကီပါဖွားကီဘာစာအုပ်တွေဖတ်နေရလဲလောက်ပါညပါဘာစာအုပ်တွေဖတ်ဖြစ်လဲဖတ်ကြည့်ပါဆိုတော့ခေါင်းစဉ်ရောကြည့်ပြီးသွားပြီလားခေါင်းစဉ်ကတော့ surprise ပေါ့နော် surprise ဆိုတော့ခေါင်းစဉ်ကတော့လူတယောက်ကိုအပေါ်ရံအမြင်နဲ့ကြည့်ပြီးတော့ဆုံးဖြတ်တယ်လားပေါ့နော်ဆုံးဖြတ်တယ်လားဆိုပြီးတော့ဒါကျွန်တော်ပေးလိုက်တာအဲဒါပေမဲ့ဆွေးနွေးလို့ရတာကတော့လူတယောက်တည်းမဟုတ်ပါဘူးအကြောင်းအရာမျိုးစုံပေါ့နော်အကြောင်းအရာမျိုးစုံအပေါ်မှာအပေါ်ရံအမြင်နဲ့ကြည့်ပြီးတော့ကျွန်တော်တို့ဆုံးဖြတ်တယ်လားပေါ့နော်ဒါလေးကိုဆွေးနွေးပေးစီလို့ပါတယ်โอเคပါဦးတက်ကြစကားပြောနေရလားမသိဘူးမိုက်ဖွင့်ထားတွေးလိုက်လို့လိုက်လိုင်းကောင်းလုံးလေးလားမသိနော်ကြားရလားအာကြားပါတယ်အာဥတ္တကြဟောဥတ္တကြနားလေးဖွားကြည့်ဥတ္တကြဥတ္တကြကိုရေလဲပေးလိုက်မယ်ဥတ္တကြလိုင်းလိုင်းကောလိုင်းချီနေကောင်းလုံးဝင်ပြောသလားမသိဟယ်လိုဥတ္တကြမင်းလာပါဥတ္တကြအတန်ဟောတော့ကျွန်တော်မကြားသေးဘူးပေါ့နော်ဆိုတော့အာနှကြက်လေးပါရေးတက်ထားရင်နှကြက်လေးတေချာလေးစစ်ကြည့်ပါအော်မိုက်ဖွင့်တာကိုထင်နေတာတဲ့โอเคပါအဲ့ဆိုရင်ဥတက်ကြောက်လည်းပြီးရင်ကျွန်တော်အလက်ပြန်ပေးမယ်ပေါ့နော်ကျွန်တော်အတန်တော့ကြားရမှာထင်ပါတယ်ပြီးရင်ဥတက်ကြောက်ကိုလည်းပြန်ပေးပါမယ်လောလောဆယ်ကျွန်တော်ဖာကီနဲ့အရင်ဆုံးဆက်ပြီးတော့ဆွေးနွေးလိုက်ပါမယ်ဖာကီအလက်ပြန်ရပါပြီโอเคပါကြားရပါလားhello ဟုတ်ကဲ့ကြားပါတယ်ကဲပါဒီနေ့ topic ကတော့လူတယောက်ကိုအမြင်နဲ့အပေါ်ရံအမြင်နဲ့ဆုံးဖြတ်တင်တလားဆိုရင်တော့အမကတော့ပုံမှန်အဖြစ်အဲ့တော့လူတယောက်ကိုပေါင်းပြီဆိုရင်အဲ့တော့ဒီမှာဆုံးတော့အပေါ်ရံမဲကြည့်ရများပါဘောနော်အပေါ်ရံမဲကြည့်ရများလားသူနဲ့ပေါင်းတာကြာမှသာသူရဲ့အမှုအကျင့်တွေကိုကိုကတိလိုက်ရတယ်။သူကရေရှည်ပေါင်းတဲ့နဲ့သူရေရှည်မပေါင်းတဲ့သူလားကိုကခွဲခြားလိုက်တာပေါ့နော်။အဲ့လိုမျိုးတော့လုပ်တယ်။ပြည့်ခါကျတော့အမကပေါင်းနေဆိုလူရွေးတယ်လူရွေးတဲ့အထဲမှာပါတယ်ပေါ့နော်။ဘာဖြစ်လဲဆိုအကျင့်ကူအကူကူတက်လို့ပေါ့နော်။ဘာငငယ်တုန်းကကလေးကအဲ့လိုမျိုးတငယ်ချင်းကဘာလို့ဆိုဘလို့ပြောဆိုအမကအဲ့လိုသူ့လိုလိုက်ပြတာပေါ့နော်။အဲ့လိုအဲ့ခါကျတော့ဟွာဒီလူရွေးတော့မှာပဲကိုကပေါင်းတော့တာပေါ့နော်ဆယ်တန်းတော့ဆယ်တန်းအောင်ပြီးတော့လဲအမဂိုင်းလို့တော့လဲအတူတူပဲအမရဲ့တပည့်တွေကပြောတဲ့ပုံစံတွေပါဆိုအမကကူးတယ်ပေါ့နော်အဲအကြောင်းလို့နောက်ပိုင်းကျတော့ကိုကလူပဲရွေးပြီးတော့ပေါင်းတော့တာပေါ့နော်ဒီနောက်ပိုင်းတဖြည်းဖြည်းအသက်ကြီးလာတဲ့အချိန်ကျမှသာအော်ဒီအကျင့်ကမကောင်းဘူးပေါ့နော်ငါမကောင်းဘူးဒီလူတယောက်ကိုတေးတေးချာချာလေးလာတင်နေပေါ့နော်လေးလာတင်နေအဲ့လိုမျိုးလေးတွေကျွန်တော်ပြန်ပြီးတော့ဟိုအလုပ်လိုက်တာအမပြန်ပြီးတော့ရွေးလိုက်ပြန်ပြီးတော့ကိုမသားကိုထိန်းလိုက်တာပေါ့နော်တကယ်တမ်းဆိုလို့ရှိရင်လေလူတယောက်ကိုအမြင်နဲ့မဆုံးဖြတ်တင်ဘူးအဲ့ဒါကဘယ်ဘလို့နေရာမသိတာသွားလဲဆိုတော့လေအမတို့အဲ့ဟိုအခု TikTok မှာ Facebook မှာတော့နာမည်ကြီးရဲ့ဆရာမလေးတယောက်ရှိရလေအင်္ဂလိပ်စာ sharing လုပ်တယ်ဝိယီဆိုတဲ့ကောင်မလေးလေးတည်ရမလားပထမတော့ကွာသူ့ကိုပထမဆုံးတွေ့လိုက်တော့ကအော်ဒီကောင်မလေးလေးတော်လိုက်တာဗောအင်္ဂလိပ်စာဘာညာလေးသူပြောတဲ့ sharing လေးဆိုတော်တော်လေးကောင်းတယ်တစ်ခါတလေဆုံးကိုမတိရဲ့စကားလုံးလေးတော့အင်္ဂလိပ်စာလေးကျွမ်းနေလေကိုမတိရဲ့စကားလုံးလေးတွေဆိုသူရှင်းပြရလေးတွေငယ်အောင်ငယ်တော့ငယ်သေးတယ်ဒါပေမဲ့အော်သူပြောရလေးတော်တော်လေးပညာပါတယ်ဗောအဲ့လိုမျိုးလေးလိုက်ပြီးတော့ကြည်ရဗောနော်ကြည်ပြီးတော့ like မှန်သူ့ဟိုမှာ follow လုပ်ထားတယ်နောက်ပိုင်းကျတော့ဒီအခုနောက်ကျတော့သူ့ရဲ့ဒီပုံတပုံလားမသိပောက်ပြီးတော့ခါကျတော့ဒီ bikini ဝတ်ထားတဲ့ပုံတပုံပောက်ပြီးတော့လူတွေကကွာဘယ်လိုပြောမလဲစိတ်ကတမျိုးဖြစ်သွားတာပေါ့နော်ဒီလိုမျိုးလေးတကယ်တော့ဒါအမတို့ကသူ့ရဲ့ဒီပညာတွေ sharing လုပ်ထားတဲ့ video တွေဒါမတွေ့ပဲနဲ့ဒီသူ့ရဲ့ဒီ public သူ့ရဲ့ personal ပုံစံလေးပေါ့နော် personal style လေးကိုအရင်မြင်လိုက်မယ်ဆိုရင်အမတို့အနေနဲ့သူ့ခုလောက်ထိအထင်ကြီးမှမဟုတ်ဘူးပေါ့နော်အထင်ကြီးလောက်မှမဟုတ်ဘူးဒါတာမန်လူငယ်တယောက်ပဲဆိုရင်အမြင်ပဲရှိမှာပေါ့နော်သူတခြားဟာတွေကို sharing လုပ်နေတဲ့အခြေဆိုရင်အဲဒါပေမဲ့သူ့ရဲ့ပထမဦးဆုံးပထမ sharing တွေက
pinya pay sharing ni phit de twa chaung lo lu ri ga a thin ji ja de bo no jai ja de tacho chaung na mi ba de so ne tu si ma english sa le ri ne patat pi lo me da le ri le tui ya bo no tu le a chan pay da le ri le myin myin bu de ta ke lo da tu ye di ko ban style go phwin cha pya da ga a yin song phit khe me so yin no a ma thin ne tu go le lu ri ga a thin tai ji me lo ma thin bo no da da myo bon san me lu di go အမြင်နဲ့သုံးဖြတ်လို့မရဘူးဆိုတော့အမအတူမှာဆိုတော်တော်လေးအိုက်ကမလေးလေးမှာဆိုတော်တော်လေးထင်တာတော့လေလို့တော့ထင်တာမြင်တာရှိသွားတယ်လို့တော့ထင်တာပေါ့နော်တကယ်လည်းဒီလူတယောက်ဘုရုပ်ပဲပေါင်းပေါင်းမှာပေါင်းပေါင်းမှာဟိုသူ့စီကောင်းတဲ့အချက်ရှိရယ်ဆိုရင်ယူတင်နေပေါ့နော်သူကဘာထူးချင်တာလဲထူးချင်နေနေအောင်ယူတကယ်လို့သူ့စီမှာလဲလူတိုင်းကပြည့်စုံနေလို့တော့မရှိဘူးပေါ့နော်ပြည့်စုံနေလို့မရှိရတဲ့က
မဟုတ်ဘူးအရာဝတ္ထုပဲဖြစ်ဖြစ်အရင်တုန်းကလည်းအမတို့ဖတ်ဖူးပါလေဒီစာအုပ်တိအုပ်ကိုအဲစာမျက်နှာအဖုံးကိုပဲမကြည့်နေပေါ့နော်စာမျက်နှာအဖုံးကိုပဲကြည့်ပြီးတော့မဆုံးဖြတ်နဲ့ဆိုတာမျိုးကြီးလဲကြားဖို့ရလေနော်အဲ့ခါကျတော့အမတို့ဒီ topic နဲ့ပတ်သက်ပြီးဒါအဲ့တော့ sharing လုပ်စီရတော့မရှိ sharing လုပ်စီရတော့မရှိပါဘူးဟုတ်ကဲ့ပါဖောက်ကိโอเคပါဖောက်ကိပြောချင်တာဒီလိုဖြစ်မဲ့တင်တယ်ပထမအဆုံးမှာတော့ဒီလို knowledge sharing နဲ့ပေးနေတဲ့အချိန်မှာယူရှင်ရှင်လေးပေါ့နော်ဒါပေမဲ့hot shot လေးတွေ့လိုက်ရတဲ့အချိန်မှာလည်းဟာ hot shot မထင်ရဘူးပေါ့နော်ဆိုတဲ့ပုံစံမျိုးဖြစ်မဲ့ထင်ပါတယ်ဆိုတော့အဓိကတော့ပေါ့နော်ကျွန်တော်ကကြောက်လေအဲ့လိုဘယ်လိုပြောမလဲဆိုကြတော့hot shot ပဲနေနေပေါ့နော်ဘယ်လိုပဲနေနေအဲ့တခုလေးပါပေါ့နော်မြန်မာတွေမှာအများစုကဖွာကိဟိုလိုအသက်ကြီးပိုင်းနေဖြစ်မဲ့ထင်ပါတယ်ဖာကီရောလည်းတက်ကြီးပိုင်းနေဖြစ်မှာတင်ပါတယ်အဲဆိုတော့အခုနောက်ပိုင်းမှာဆိုရင်အဲ့လိုဘယ်လိုပြောမလဲဆိုတော့ beginning main လေးပေါ့နော် beginning with တယ်ဆိုရင်လည်းအဲ့လိုအမြင်မှာရိုင်းနေလို့အထင်ရတယ်ပေါ့နော်ဘာနဲ့တူလဲဆိုတော့ယောက်ျားလေးအဲ့လိုတက်တူးထိုးကြရတယ်ပတ်သက်ပြီးတော့မြင်ရတယ်လို့ပဲအဲ့လိုမြင်ကြတယ်လို့ထင်တယ်အဲဒါလူကြီးပိုင်းအများစုမြင်ကြတဲ့အမြင်ပေါ့နော်ဒါပေမဲ့အခုနောက်ပိုင်းအများစုလူငယ်တွေကကြတော့ဒါတွေနဲ့ပတ်သက်ပြီးတော့လက်ခံပေးလာကြတယ်ပေါ့နော်ဆိုတော့ဒီ beginning with တယ်ဆိုတာကဒါကဘယ်လိုပြောမလဲဆိုအဲ့လိုဒီကမှာအမျိုးပါတာဘာညာတွေပါရင်တော့လည်းမပြောတတ်ဘူးပေါ့နော်ပြောတာပြောတာလန်တော့လန်တယ်ဆိုတော့အများစုကြတော့အဲ့လိုတွေပေါ့နော်ရှေးယူဆွဲလို့ပဲပြောမလားဘူးနော်အဲ့လိုရှေးယူဆွဲလူကြီးတွေကလည်းရှိကြသေးတာဆိုတော့ဒါတွေကိုအမြင်မသိတော့ဘူးဘယ်လိုပဲညာအဲ့လိုထင်ရတယ်ပေါ့ဒါပေမဲ့အဓိကကကြတော့ဒီအပေါ်ရဲ့ရေပြောင်းမှာတင်ထားတဲ့အရာတွေနဲ့ကတော့မဆုံးဖြတ်တင်ဘူးလို့ကျွန်တော်ကတော့ထင်တယ်အဓိကသူ့ရဲ့လုပ်ရည်ပေါ့နော်အကယ်၍ထားပါတော့သူက knowledge sharing နေပေးနေတယ်ဥပမာပြောရနော်ဥပမာပြောရknowledge sharing နေပေးနေတယ်သူဒီလိုပဲဝတ်တယ်စားတယ်ဒါကသူ့အပိုင်းပေါ့နော်ဒါသူ့ personal ရာသူဝင်ဝင်မဲ့သို့တော့သူကတခြားသူတယောက်ကိုအဲ့လိုနစ်နာအောင်လုပ်နေတာမျိုးမှမဟုတ်ဘူးဆိုရင်ဒါကလက်ခံပေးလို့ရတဲ့အနေအထားတစ်ခုမှရှိရပါတော့။ဒါကျွန်တော်ကိုယ်တိုင်ယောက်ျားလေးဖြစ်လို့လည်းဖြစ်မှာပါ။ဒါပေမဲ့ဒီထဲမှာတခြားအဲ့လိုအမြင်တူတဲ့သူတွေလည်းရှိကောင်းရှိနိုင်တယ်။အမြင်မတူတဲ့သူတွေလည်းရှိကောင်းရှိနိုင်ပါတယ်။ဒါလက်ခံပေးလို့ရပါတယ်။ဆိုတော့ပေါ့နော်။ဒီလိုပေါ့။ဒါကသူ့ဖြစ်သူမှုနဲ့လာတာကျွန်တော်တို့ကလူတယောက်ရဲ့ဖြစ်တည်မှုကိုသွားပြီးတော့အဲ့လိုကျွန်တော်ကတော့ကျွန်တော်အနေနဲ့ပေါ့နော်။ကျွန်တော်ကတော့အဲ့လိုမကြည့်ပြဖို့သို့တော့ဒီလူတယောက်ကအဲ့လိုဘယ်လိုပြောမလဲဆိုတော့တခြားသူပုံကိုယုံမာနေပြီတခြားသူပုံကိုမကောင်းကြံ့နေပြီဆိုရင်တော့သူ့ဘာသူဘလောက်ကြီးဘာကြီးပဲဖြစ်နေရှောင်တာများတယ်ပေါ့နော်ရှောင်တာများတယ်အဲ့တော့အဓိကကလူတယောက်ကိုအပေါ်ရဲ့မြင်နေကြည့်ပြီးဆုံးဖြတ်တင်လာဆိုတဲ့အချိန်မှာဆုံးမဆုံးဖြတ်တင်မှုဆိုတာတော့အလုံးတင်ကြီးတင်ကျတဲ့လက်ခံကြရတယ်ပေါ့နော်။ဥပမာဖာကိပြောသလိုပဲဘယ်ရာမှာပဲဖြစ်ဖြစ်အပေါ်ရဲ့ကြည့်ပြီးတော့ဆုံးဖြတ်လို့မရဘူးဆိုတာကဥပမာဒီလိုကိစ္စတွေမှာဆိုရင်တယောက်ကိုတွေ့ရပေါ့နော်လူတယောက်ကိုတွေ့လိုက်တယ်သူ့ကိုကြည့်လိုက်တယ်ယူရင်လေးသူကအများနဲ့ဒီပုံစံမဲနေသလားဆိုပြီးတော့ဒါမျိုးကျွန်တော်တို့ကတထစ်ချကောက်ချက်ချလိုက်လို့တော့မရအောင်သူ့မှာလည်းအဲ့လို hot shot အချိန်ဆိုတာရှိမှာပေါ့နော်။အဲ့လိုပဲအမြဲတမ်း hot shot ဝင်နေတဲ့သူတယောက်ကိုသွားပြီးတော့ဟာဒီတယောက်ကတော့အမြဲတမ်းဟာ hot shot ပဲသူကဘလူးလာပါလားဖြစ်နေတဲ့အချိန်မျိုးမှာကျွန်တော်တို့ကသူအဲ့လိုမြန်မာဆန်ဆန်လေးဝတ်တဲ့အချိန်မရှိဘူးလို့ဆုံးဖြတ်လို့မရဘူးပေါ့နော်သူ့မှာလည်းအဲ့လိုသက်ဆိုင်ရာအလိုက်အဲ့လိုကန့်တတ်တာလေးရှိမှတင်တယ်နောက်ဆုံးဗာလဲဆိုတော့ဥမာအနေနဲ့ပြောရမယ်ဆိုရင်ဥမာပင်လယ်ကမ်းကြီးသွားတယ်မြန်မာဝမ်းဆက်ကြီးနဲ့ရေစင်းကုန်းလေးလို့အဆင်မပြေဘူးလေနော်ဒါမျိုးတွေပေါ့အဲ့လိုအဲ့တော့ကျွန်တော်တို့က
အာကာလာတိတာအလိုက်အဲ့လိုဆောင်ရွက်သွားတာမျိုးတွေလည်းရှိကောင်းရှိနိုင်တယ်အဲအဲ့တော့လူတယောက်ကိုအပေါ်ရံအမြင်နဲ့ဆုံးဖြတ်တယ်လားဆိုရင်တော့မဆုံးဖြတ်တင်ဘူးလို့ပဲဒါတင်ရင်တင်ချင်တယ်လက်ခံကြမယ်လို့ထင်ပါတယ်အာဒီနေ့ကောကဘာကောလဲဆိုတော့ဒီနေ့ကောကကျွန်တော်တို့အပတ်စဉ်စနေနေ့ညတိုင်းမှာကျင်းပနေကြ round table discussion ဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ topic ကတော့လူတယောက်ကိုအပေါ်ရံအမြင်နဲ့ကြည့်ပြီးတော့ဆုံးဖြတ်တယ်လားဆိုပြီးတော့ဒါဆွေးနွေးကြတာပေါ့နော်ဟုတ်ကဲ့ပါဖွားကြီးအခုလိုဆင်းနေပေးအတွက်ကျေးဇူးတင်ပါတယ်အဲထပ်ပြီးတော့ဗာများဖြည့်ဆက်ပြောချင်တာရှိပါသေးတယ်လေအပြောတော့ပါပြောပါပြောပါအသက်ကြီးရဲ့သူတွေဆိုတော့ဒီလိုပဲပေါ့နော်နားလည်းပြေးပါအသက်ကြီးရဲ့လို့ပြောလိုက်လို့မပြောတော့တာဟဲ့အဥပမာပေါ့နော်လူတယောက်ကိုပေါ်ရံမြင်နေကြည့်ပြီးမဆုံးဖြတ်တဲ့မဆုံးဖြတ်တဲ့အထက်မှာဖွားကြီးမြင်ရင်ပြောနေရလဲပါတယ်ပေါ့နော်အဲသူ့ကိုပေါ်ရံမြင်နေကြည့်လိုက်မယ်ဆိုရင်ဒါညီမလေးလို့ခေါ်ရမယ်ဆိုပြီးတော့သူအမြဲပြောတယ်ပေါ့နော်အဲ့တော့လူတယောက်ကိုအပေါ်ရံမြင်နေကြည့်ပြီးမဆုံးဖြတ်တင်မှုဆိုရဲအထင်မှာဒီတစ်ချက်ကလည်းပတ်ဝင်မယ်လို့ထင်တယ်ဖောက်ကီကိုကြည့်ပြီးတော့ဟာညီမလေးသွားထင်မှားသွားမယ်ပေါ့နော်ဒါကျွန်တော်တို့အဖွာရွယ်ဖြစ်ပါတယ်ဟုတ်တယ်လေအမြဲတမ်းအဲ့လိုပဲပြောတာဟုတ်တယ်မလားဟာနင်တို့ရင်ငါ့ကိုမြင်အဲညီမလေးခေါ်ချင်သွားမယ်အဲငါကဒီလောက်နှုတ်တာပေါ့နော်အဲ့တော့ဖောက်ကီကိုမြင်ပြီးတော့အဲ့လိုညီမလေးခေါ်ခြင်းနဲ့ဆိုရင်လည်းစိတ်ကိုထိမ့်ပါတကယ်တော့အဖွားရွယ်ဖြစ်နေပါပြီတကယ်တကယ်နော်ဒီ community ထဲမှာအရင်တော့ကကျွန်တော်တို့တငယ်ချင်းနေရှိရဲ့အဲသူကမထင်အမမထင်ဘူးနော်မထင်ဘူးနော်အဲစပြီအဲကဲတကယ်အဲ့လိုဟာနေနေဘာဒီရောက်တော့လေးတွေးတော့ကြလေအာမထင်ဘူးနော်ဆိုရယ်စကားအဲ့လိုဘယ်လိုပြောမလဲအချင်းချင်းကြတော့ဒီအဲ့လိုမင်းမိပြည့်ဆွေပြည့်မဖြစ်အောင်ပြောရတဲ့တဘောပါတကယ်တော့စိတ်ထဲကနေတော်တော်ကြီးပုံရဲနေရှိပေါ့မိပြည့်ဆွေပြည့်မဖြစ်အောင်လို့ဦးရဲပြောရတာပါတဲ့ဟောပါဟုတ်တကယ်လည်းနုလို့ဖြစ်မှာပါဒါတော့တွေ့ပါပေါ့နော်နောက်တစ်ချိန်ကျွန်တော်တို့အာ gathering လောက်ကြပြီဆိုရင်ဒီ round table တွေကသူတွေနဲ့လည်းအကုန်ဆုံးကြမှာပါအပြင်မှာအာဆုံပြီဆိုရင်တကယ်လက်တွေ့ဟုတ်မဟုတ်ကြည့်ရပါပါเนาะတကယ်ပဲနှုတ်သလားအဲဒါမှမဟုတ်ဆိုရင်လည်းအသက်နဲ့ကျွန်တော်ဒီမျက်နှာနေရပါเนาะအာထက်တူကြသလားဆိုတာတကယ်တွေ့ရပါပါနောက်သိမကြခင်အချိန်မှာဒါအားလုံးနဲ့ gathering လုပ်နိုင်မယ်လို့လည်းထင်ပါတယ်ရမကြမီကာလာပါเนาะမကြမီလာမီမျှော်ပေါ့ဆိုတော့စကားလည်းကောင်းပါတယ်စကားလည်းကောင်းတယ်ဆိုတော့ခုနကကျွန်တော်တို့အာကျွန်တော်တို့ admin case လေးဟောအဆင်ပြေသွားရည်လားမသိဘူးဥတက်ကြ quantity ပြနေရတော့တွေ့ရဥတက်ကြ quantity လည်းအဆင်ပြေရင်ပြောပါနော်အာ chat ထဲမှာကျွန်တော်စာထိုင်ဖတ်နေပါတယ်အဲ group chat ထဲမှာစာရိုက်လိုက်လို့ရပါတယ် hello အာဥတက်ကြအတန်ကြားပါတယ် hello ကြားပြီလားပြောရင်နဲ့အာဟုတ်ကဲ့ဟုတ်တယ်ကြားပါတယ်ဒါပြစ်သွားရင်ပြောနော်ဟုတ်ကဲ့ဟုတ်တယ်ကြားလိုင်းကောင်းလုံးလေးဆိုဥတက်ကြောက်အထည့်ပေးလိုက်ပါအောင်မယ်ဥတက်ကြောက်ပါဥတက်ကြောက်ပါလေခေါင်းတင်လဲလိုက်ရှာရှာလို့တွေ့ရဟုတ်တွေ့ပြီဟုတ်ရှာပြီခေါင်းတင်ဟိုမှာတွေ့ရလားဟိုမှာတွေ့ရတာဟောလေဘင်းထက်မှာရှိအလိုကြာလားဟုတ်ကဲ့ကြာပါတယ်ကောင်းနေရောဒီတက်ကြနေနေရောဘောအပေါ်ရန်နဲ့ရှားရယ်ဥတက်ကြပြောကျွန်တော်လည်းဥတက်ကြဟုတ်ကဲ့ဆိုရင်အတန်နေတော့ကြာပါတယ်ကျွန်တော်စောင့်ပေးမယ်โอเคโอเคซะแบบย่อไล่ออกไปครับเคลูเตียวกูอพอยามเนี่ยซุเฟ็ดตินแล้วสว่าลูเตียวมามาปูป่ะเนาะอพวยซีดิย่อเบอพอยามเนี่ยจิลุเมียย่อတော့มาเนี่ยอุบาไปมั้ยสว่าดิเทรดดิ้งโลกเนี่ยไปอุบาไปอ่ะมาป่ะย่อซะซะจริงดิเทรดดิ้งมาลีลาแล้วป่ะเนาะดิเทรดดิ้งลีลาได้ทีมาပထမတော့ဒီခရစ်တိုမှလုတ်နေပြီလုတ်နေနေဟုတ်တည်နေ
ရလဲမြားတော့နော်ဘယ်ကြီးကြရပါလဲဆိုအဲ့ဟို forever ဒီပါရောက်သွားတယ်သူနဲ့ပြောရင်ဆိုရင်ကြားရသေးလားမသိဘူးကြားပါသေးတယ်ဦးတခြား hello ကြားသေးလားမသိဘူးဟာအတော်တရဒီကုနာတက်တက်တက်ဆိုပြီးလိုင်းပြတဲ့တန်ကြားရအဲ့ဒါအကြားရင်ဆက်ပြောမယ်နော်အဲ့ဒါကဘယ်ရောက်သွားလဲဆိုတော့အဲ့ဒီပေါ့နော်ဒီ Facebook မှာနာမည်ကြီးနေတဲ့ဒီဟို advisor တွေလीadvisor manager မသိဘူးသူတို့လူတစ်ခါမှလည်းမမြင်ဘူးသူတို့ကြောင့်လည်းသိချင်မသိရောအဲ့လိုမျိုးကိုယ်ကလည်းလေးလာနေတာမှအဲ့လူကြီးရောက်သွားပြီးတော့ကိုယ်လည်းပညာရအောင်ဆိုပြီးလေးလာနေတယ်ဆိုပြီးတော့ပါတွားပြီးတော့သူတို့ပြီးတဲ့ပြင်တဲ့နေပါရအောင်တွားတက်လိုက်သေးတယ်။တက်နေနေမှာနောက်မှသိရတာကဘယ်လိုပြောမလဲ။သူရှိရပညာမရပဲနဲ့ကိုကတော့မှပြန်ပြီးတော့ပညာပေးရဘယ်လိုပြောလဲ။ကိုရှိရပြန်ပြီးပညာပေးနေရတဲ့ပုံစံမျိုးဖြစ်လာတာပေါ့နော်။နောက်ဆုံးဒီ EMA လိုင်းလေးကြည့်တဲ့ယူဟောင်းနေသူတို့က PM မှာ support assistant တွေလည်းပတ်ကြည့်ရတယ်ပတ်ကြည့်ရတာဟုတ်ဘူးလေဒီ line နေချောက်ဆွဲပြီးရဒီ guy အာတန်တော့ပျောက်သွားပြီပေါ့နော်ဟိုတက်ကြအဲ True တွေမှာ trading နဲ့ပတ်သက်ပြီးတော့မေးတဲ့အဆင်မရှိသေးတဲ့ဆက်ပြီးတော့မကြားတော့ဟယ်လိုကြားပြီလားအဟုတ်တက်ကြပြန်ကြားပြီဟုတ်ကြသည်လားအော်ဒုက္ခပဲကြားလိုက်မကြားလိုက်နဲ့အာဥတ္တကြအဲ့လိုအဲ့ဒါဖြစ်ဖြစ်နေပါလေဟဲ့ပြဿနာကျန်တဲ့ပြဿနာရဲ့ပုံစံပြမယ်ဘယ်လိုအဆင်ပြေလို့ဆင်းနေအာဟုတ်ကဲ့ပါကြားလိုက်ပြီးတော့ညနေပိုင်းဆက်ရှင်းပြီးတော့အဲ့လိုတန်လေးစီရှင်းပြီးတော့ပြန်ဝင်ကြည့်ပါလား YouTube တောင်ကြည့်လို့မရဘူးအာလားအော်โอเคပါโอเคโอเคโอเคตอนนั้นซื้อนี่ลงได้โหกรุ๊ปแชทแท้มาพอยส์เมย์ปุ๊บเลยได้เอาเปลี่ยนขึ้นเปลี่ยนได้มั้ยโอเคป่ะอุตจาอะคือไลน์ไม่ก้าวได้จ้าเนี่ยเลยจ่อไล่ป่ะจุษาปันษาลาไปขนาดปี้ได้เลยเอซมบิวโอเคโอเคอุตจาอะสวยจ้ะเราเตี่ยวจ่อไล่มั้ยป่ะนะเตี่ยวจ่อไล่มั้ยสรเตี่ยวจ่อไล่มั้ยสรเลยเตี่ยวไปจันน่ะป่ะเราอดิเมเคสนี้จันมาเตะဆိုတော့ hello kiss girl ready ဖြစ်ပြီလား hello hello kiss မင်္ဂလာပါ oh မင်္ဂလာပါမတွေ့ရလဲကြာပြီပေါ့နော်ဆိုတော့ဒီတစ်ပတ်တော့ပါဝင်အဖြစ်ပြပါအောင်လူတယောက်ကိုပေါ့နော်အပေါ်ရန်နဲ့ဆုံးဖြတ်တက်လာပေါ့နော်အဲဒါကတော့မေကွန်နင်းနင်းစံနေဒါပေမဲ့လူတယောက်မှမဟုတ်ဘူးကွာဘယ်အကြောင်းအရာပဲဖြစ်ဖြစ်ဘယ်ပေါ်ရမယ်ဖြစ်ဖြစ်အပေါ်ရအမြင်နဲ့ဆုံးဖြတ်တင်လားဆုံးဖြတ်လိုက်မယ်ဆိုရင်ဘယ်လိုမျိုးအကျိုးအဖြစ်တွေရှိနိုင်လဲအဆုံးဖြတ်တယ်ဆိုရင်ဘယ်လိုမျိုးကောင်းကျိုးတွေဆိုရင်ရောဘယ်လိုမျိုးကောင်းကျိုးတွေရှိနိုင်လဲပေါ့နော်ဒါလေးဆွေးနွေးပေးစေလို့ပါတယ်ဟုတ်ဒီလူတယောက်ကိုအပေါ်ရအမြင်နဲ့ဆိုရင်တော့ဆုံးဖြတ်တင်ပေါ့နော်အပေါ်ရအမြင်နဲ့ဆုံးဖြတ်တာမကောင်းလို့ကျွန်တော်ထင်တယ်အပေါ်ရအမြင်နဲ့ဆုံးဖြတ်တဲ့အနေအားမှာညနာပေါ့နော်ရုပ်ပိုင်းဆိုင်ရာအရာအပေါ်ရဲ့အမြင်လားဒါမှမဟုတ်စိတ်ပိုင်းဆိုင်ရာအရာစိတ်နေစိတ်ထားရာအပေါ်ရဲ့အမြင်လားဆိုတာရှိသေးတယ်ရုပ်ပိုင်းဆိုင်ရာမှာဆိုရင်ကျွန်တော်ဥပမာလေးနဲ့ပြောရမယ်ဆိုရင်ပေါ့ရုပ်ဆိုးတိုင်းလဲလူဆိုးမဟုတ်တယ်လို့ရုပ်ချောတိုင်းလဲလူကောင်မဟုတ်ဘူးပေါ့နော်ကားပေါ်မှာဆိုကပိုင်းနိုင်တွေကြည့်လိုက်ရင်ပေါ့နော်အများဆုံးကရုပ်လေးတက်တက်ပြန့်ပြန့်နဲ့ဟိုမထင်ထားဘူးပေါ့နော်သူ့ကပိုင်းနိုင်လို့တော့မထင်ထားဘူးအဲ့လိုလိုမျိုးတွေရှိတယ်တချို့တွေဟိုတက်တူးတွေပေါ့နော်ကိုတဲကြီးလည်းပြောသွားပါတယ်ဒီတက်တူးတွေထိုးတိုင်းလည်းလူဆိုးမဟုတ်ဒါသူကြိုက်လို့သူထိုးလာဒီတက်တူးကိုအဲဒီတခြားနိုင်ငံမှာတော့ဒါနိုင်ငံတကာမှာကျတော့ဒီတက်တူးထိုးတာ
ပြဿနာမရှိတော့ဘလို့မှမနေတော့ဘောနမြန်မာနိုင်ငံအနေနဲ့ဆိုရင်တော့သူက tradition ရှေ့ကိုနည်းနည်းဆက်တယ်မြန်မာဘက်ကကြည့်မယ်ဆိုရင်တတူးထိုးရင်အဲလူโซလို့ထင်ကြရပေါ့เนาะကျွန်တော်မြန်မာနိုင်ငံမှာဆိုရင်အဲရုပ်ကလေးချော့ချော့မော်မော်တန်တန်ပြပြလေးဆိုတာလူကအဲအပေါ်ရံမြင်ပေါ့เนาะဒီရုပ်ရင်ရုပ်နေရုပ်ထားပေါ့เนาะရုပ်ပိုင်းဆိုင်ရာမကြည့်ပြောကျွန်တော်တို့ဒီအပေါ်ရံမြင်နဲ့ဆုံးဖြတ်တတ်ကြတယ်တကယ်တမ်းကျတော့အဲ့လိုမျိုးဆုံးဖြတ်တာမှားတယ်ပေါ့เนาะအဲကျွန်တော်ခုနကပြောသလိုပဲဟိုလိန်စားတဲ့သူတွေကြည့်လိုက်မယ်ဆိုရင်အဲရုပ်လေးတန်တန်ပြပြနဲ့လုသွားလုစားသွားတဲ့သူတွေကြီးပဲပေါ့เนาะအဲစိတ်နေစိတ်ထားမှာဆိုတဲ့အတိုင်းပဲအဲစိတ်နေစိတ်ထားကိုကျွန်တော်တို့ကဒီလူတယောက်ကိုပထမဆုံးစတွေ့သတ်တွေ့ရဲ့အချိန်မှာသူ့အနေနဲ့ကသူကငကိုရစိတ်ကောင်းရှိတယ်ဒါပေမဲ့အဲတွေ့တဲ့အခိုက်အတန့်မှာဒေါလာဖြစ်နေတဲ့အခိုက်အတန့်မျိုးလည်းဖြစ်ချင်းဖြစ်သွားနိုင်တယ်အဲ့ဒါကိုကြည့်ပြီးဟာဒီလူကအများနဲ့ဒေါလာကြီးဟာစိတ်ကောင်းမရှိဘူးလို့မှတ်လို့မရဘူးပေါ့နော်အဲကျွန်တော်တို့ဒီရင်တော့အเจ้าမှာဆိုရင်ပြောဘူးလေဆရာကြီးတက်ကအဲဟိုပါပေါ့နော်ဆရာမတယောက်ကအဲကလေးတွေရတဲ့အခန်းထဲမှာစုညံနေရပဲပေါ့နော်စုညံနေတာပဲဆိုတော့အဲအချိန်မှာပညာရေးမှုကလာစစ်တယ်ပေါ့စစ်တဲ့အချိန်မှာဒီကလေးစုညံနေရတယ်ပြီဟာဒီကျောင်းသားကြီးကစိတ်ကမရှိဘူးအဲဖြစ်နေတိုင်းဖြစ်နေကြရပေါ့နော်ဒီကျောင်းကလည်းစိတ်ကမရှိဘူးအဲ့လိုမျိုးမှတ်လို့မရဘူးတဲ့အဲဒီသူတို့စော့နေတဲ့အချိန်ကသူတို့လွတ်လပ်တဲ့အချိန်မျိုးလည်းဖြစ်ချင်းဖြစ်နိုင်တယ်ပေါ့နော်တဲ့သူတို့တွေ့လိုက်တဲ့ပထမဆုံးအချိန်ခိုက်တန်လေးကိုကြည့်ပြီးတော့ဒီဟာလေဒါလူတယောက်ကိုလဲပေါ့နော်စိတ်နေစိတ်ထားလဲဆုံးဖြတ်လို့မရဘူးဆိုတာအဲပေါ်လွင်စေတယ်ပေါ့နော်ဒါကြောင့်မို့ဒီဖျားသွားတိုင်းလဲလူကောင်းမဟုတ်ဘူးဖျားသွားပြီးတော့အတင်းတုံနေတဲ့သူတွေတဖုံပဲဖုံးချောင်းသွားတိုင်းလူကောင်းမဟုတ်ဘူးပေါ့နော်ဟိုအရက်ဆိုင်သွားတိုင်းလဲလူလိုမဟုတ်ဘူးတခါလေကြတော့အလောက်ကနေပင်ပန်းပြီးတော့ပင်ပန်းလာတဲ့အခါမျိုးမှာအရက်သွားတော့တာမျိုးလဲရှိတယ်အရက်တော့တိုင်းလဲလူဆိုးလို့လဲပြောလို့မရဘူးပေါ့နော်ဒါကြောင့်မို့ကျွန်တော်အနေနဲ့ကတော့အဲလူတယောက်ကိုအပေါ်ရဲ့အမြင်နဲ့အဲဆုံးဖြတ်တာမှားတယ်လို့တော့ပြောချင်ပါတယ်။ဟုတ်ကဲ့ပါ။ကိုကုမိုက်ပြန်လှည့်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါ။ကေစ်ကျေးဇူးတင်ပါတယ်။အခုလိုဝင်ပြီးဆွေးနွေးပေးရအတွက်ဆိုတော့ဖျားသွားတိုင်းလေးပေါ့နော်။အာဟုတ်ပါတယ်။လူကောင်းလို့တတ်မှတ်လို့မရှာပါဘူး။အဲ့လိုပဲအာကျွန်တော်ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာနှစ်ခုပေါ့နော်။ဒါကေစ်ပြောတော့တာ။ဆိုတော့အာတခါလေးမှာကျတော့ကျွန်တော်ပတ်ဝန်းကျင်နေမှာကအများစုကအပေါ်ရဲ့အမြင်နေနဲ့ဆုံးဖြတ်ကြတာတော်တော်များရတယ်เนาะအခုမှာဆိုရှယ်မီဒီယာတွေမှာဆိုရင်တော်တော်ပိုများပါတယ်ဗီဒီယိုတစ်ခုထွက်လာလိုက်တဲ့ဆိုရင်ချက်ချင်းကောက်ချက်ချရတယ်အာမသိဘူးမသိရင်အဲ့လိုကောက်ချက်ချရတဲ့နေရာမှာဆရာကြီးတွေလိုပဲဗောနော်အဲအကြီးကြီးကောက်ချက်ချပြီးတော့အာကောက်ချက်ချရတယ်ချပြီးသွားရင်ကွန်မန့်တွေပေးတယ်ဒါပေမဲ့အဲ့ဒီကွန်မန့်တကြောင်ကဘလောက်အထိအာထိရောက်နိုင်လဲတစ်ဖက်သူ့ဘောမှာဗောနော်ဘလောက်အထိခံစားမှုဖြစ်သွားနိုင်လဲဆိုတာတွေကအစမစင်စားကြဘဲနဲ့အာဆုံးဖြတ်ချက်တွေချကြတယ်အပေါ်ရံမြင်နေနဲ့ဆုံးဖြတ်ချက်ချကြတယ်ဗီဒီယိုတစ်ခုရှိရယ်အဲမီဒီယာတွေကတင်တယ်ဗောနော်မီဒီယာတွေကလည်းတစ်ခါလေကြတော့ပို့ပြီးတော့အဲ့လိုနည်းနည်းလေးအာအောက်ဆီဂျင်လေးဗောနော်နည်းနည်းမီးလောင်မီဆိုရင်နည်းနည်းအောက်ဆီဂျင်လေးထည့်ပေးမီဒီယာတွေကလည်းအများစုဗောနော်လက်ရှိဒီတွေမှာရှိနေမီဒီယာတွေဆိုရင်အဲနာမည်ကြီးရဲ့မီဒီယာတွေအများကြီးပဲရှိရယ်အပွဲဟေးဆိုရင်သူတို့ကထိတ်ဆွန့်ရှောက်ပြီးဒါရှောက်ပြီးပြီဆိုရင်အာနောက်ကနေလောင်စာလိုက်ထည့်နေပြီပေါ့နော်လောင်စာလိုက်ထည့်နေပြီဆိုရင်အနောက်ဆုံးဘာဖြစ်လဲဆိုတော့ပွဲတစ်ခုဖြစ်လိုက်တယ်အာဝိုင်းဆဲတယ်ဟာဆဲဆိုလဲဝိုင်းဆဲချလိုက်တယ်ပြီးတော့ရင်ပြီးတော့တာပဲဘာမှမဟုတ်ဘူးပေါ့နော်နောက်ဆုံးတကယ်လည်းဘာမှမဟုတ်ဒါပေမဲ့အာကိုအဲ့လိုလှုပ်လိုက်တဲ့သူတယောက်အလုတ်ခံလိုက်ရတဲ့သူတယောက်ဘက်မှာပြန်တွေးမယ်ဆိုရင်အာဒီလူတယောက်ကိုကျွန်တော်တို့ကတေချာမတည်ပဲနဲ့ကို့အမြင်တစ်ခုနဲ့ကွန်မန့်ပေးလိုက်တာကတစ်ဖက်သားရဲ့ပေါ့နော်ဘဝတွေအဲသူ့ရဲ့အဲအများကြီးနစ်နာသွားနိုင်တဲ့အရာတွေအများကြီးရှိနိုင်နေပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အာဂျပန်ကဒရာမာလို့ပဲပြောမှာမသိဘူးအဲ့လိုစကားတစ်ခုကြည်ဘူးတယ်ပေါ့နော်အာចောင်းသားကကြည်ဘူးတဲ့သူတွေလည်းပါကောင်းပါမယ်ထင်တယ်ဇလန်းနဲ့မယ်တော့ကျွန်တော်မေ့နေပြီဘာလဲဆိုတော့ဇလန်းကကျောင်းဆရာကဗောနော်သူကျောင်းသားတွေကိုကျောင်းခန်းထဲမှာပိတ်ထားပြီးတော့ကျောင်းကိုဘုံခွဲတာကျောင်းကိုဘုံခွဲတာဘုံခွဲပြီးတော့အဖြေရှာခိုင်းတာဗောနော်အဖြေရှာခိုင်းတာအဓိကပြဿနာဘယ်ကဆက်ရလဲဆိုတော့သူတို့ကျောင်းမှာကျောင်းသူတွေတယောက်ကဒီကျောင်းရဲ့တိုက်ခေါမိုးဝါနေပြီးတော့ခုံချပြီးတော့သူ့ကိုသူတတ်တည်သွားတယ်တတ်တည်သွားတဲ့အချိန်မှာဆရာကအဲ့ဒီပြဿနာကိုသိပြီးတော့အဲ့ပြဿနာကိုကျောင်းသားတွေဒီတခန်းလုံးထဲမှာပေသွားတဲ့သူကဘာကြောင့်တည်လဲဆိုတဲ့အကြောင်းကိုအဖြေရှာခိုင်းတာအဖြေရှာခိုင်းတဲ့အချိန်မှာအကြောင်းသားတွေကတော့အစောပိုင်းတော့ကြောက်ကြတာဗောဆရာတကယ်ကြီးလှုပ်နေပြီဆိုအာတကယ်ဆရာသမားကလည်းတကယ်လှုပ်တယ်ဟိုအကြောင်းဘုံနေခွဲနေရာတိုင်းမှာဘုံနေတက်ထားပြီးတော့ဗောနော်မင်းတို့
ထွက်လို့မရဘူးဒီအပြင်မရမချင်းထွက်လို့မရဘူးဆိုအဓိကပြဿနာပါလဲဆိုဆိုရှယ်မီဒီယာဆိုရှယ်မီဒီယာမှာဒီအကြောင်းသူရဲ့အဲ့လိုအကြောင်းရတခုတင်လိုက်တယ်ဗောတင်လိုက်တဲ့အချိန်မှာအောက်ကနေ comment နေဝိုင်းပေးကြတာဝိုင်းပေးကြတဲ့အချိန်မှာနောက်ဆုံးဒီ comment နေရဲ့ PR ကဒီအကြောင်းသူကိုသူ့ကိုသူအဆုံးစီအောင်တွန်းပို့လိုက်တာအဲ့ဒါကိုသိစေချင်တာသိစေချင်တယ်ဆိုတာကသူ့အကြောင်းသားတွေတင်မဟုတ်ဘူးဒီတနိုင်ငံလုံးမှာရှိနေတဲ့သူတွေအားလုံးကိုဒါကြောင့်ဒီလိုဖြစ်သွားပါတယ်ဆိုတာကိုပညာပေးချင်တာပညာပေးချင်တော့ကြတော့ဆရာကသူ့ကိုယ်သူအနစ်နာခံပြီးတော့ဒီကျောင်းကိုဝင်စည်းပြီးတော့ဗောနော်ကျောင်းသားတွေကိုစာသင်ခန်းထဲမှာပိတ်ထားပြီးတော့အဖြေရှာခိုင်းတယ်less think ဆိုတာတခုခုပြောပြီးသွားရေးဆို less think ဗောနော်စဉ်းစားကြည့်မင်းတို့တွေးကြည့်ဒါမျိုးလေးနဲ့အဖြေရှာရှာခိုင်းနောက်ဆုံးဒီကျောင်းခေါင်ပွေပြီးပုံပါဗောနော် live plan ပြီးတော့အကုန်လုံးအားတဲ့အပြစ်ရှိတဲ့သူတွေအားလုံးကခင်ဗျားတို့အကုန်လုံးမဲတဲ့ဒီကြည့်နေသူတွေအားလုံးမဲပေါ့နော်ဒီတယောက်ဒီလိုဖြစ်လာတဲ့အချိန်မှာကာကွယ်ပေးရမယ်ဆိုတဲ့စိတ်ထက်ပေါ့နော်ခင်ဗျားတို့အားလုံးတွန်းချခဲ့ကြရပေါ့နော်ဆိုတော့ကျွန်တော်တို့လက်ရှိမြန်မာပြည်မှာဖြစ်နေတဲ့အခြေအနေတွေနဲ့ဆိုရင်တော်တော်လေးကိုက်ညီမယ်လို့ထင်တယ်အချောင်းရတစ်ခုခုပေါ်လာတယ်line ပေါ်မှာပွဲတစ်ခုခုဖြစ်လာတယ်ဖြစ်လာပြီဆိုရင်အားလုံးကမစင်စားကြတော့ဘူးcomment တစ်ချောင်းဆိုလည်းတစ်ချောင်းဝင်ရေးကြတယ်ဝင်လှော်ကြတယ်ဝင်လှော်ကြတဲ့အချိန်မှာနောက်ဆုံးကြီးကြီးမားမားမဖြစ်သေးလို့ပေါ့နော်ကြီးကြီးမားမားသာဖြစ်သွားခဲ့ရဆိုရင်ဝင်ရေးခဲ့တဲ့သူဝင်ပြီးတော့မှတ်ချက်ပေးခဲ့ကြတဲ့တယောက်ချင်းစီတိုင်းကရောဒီအပေါ်မှာကိုကိုကိုအပြစ်ကင်းတယ်လို့ယူဆရဲလာပေါ့နော်ဥမာထားပါတော့ကျွန်တော်တို့ဘယ်လိုပြောမလဲဆိုရှယ်မီဒီယာမှာဝိုင်းဆဲခံတဲ့သူတယောက်ကိုကျွန်တော်ဝိုင်းပြီးတော့ဓာတ်ဆဲရပေါ့နော်ဝင်ဆဲရခြင်းမျိုးမှာအကြိမ်တာပေါ့နော်သူကတခုခုတချို့တွေကလည်းတကယ်အဲ့လိုအဲ့လောက်ထိဆိုးတဲ့သူတွေလည်းရှိပါတယ်ဒါကတစ်ဖက်သေးလို့ပြောတာမဟုတ်ပါဘူးတချို့ကဘလောက်ဆဲဆဲမမှုတော့ဘူးဆိုတဲ့သူတွေကလည်းဒီတဲ့တစုရှိတယ်သို့တော့ကိုပြောလိုက်တဲ့ဘာမဟုတ်ပဲရေးလိုက်တဲ့ comment တချောင်းစတဲ့ချောင်းကတစ်ဖက်သူကိုအဲ့လိုထိခိုက်စေတယ်ဆိုရင်ဟိုကိုကိုယ်တိုင်ရောကြိုက်လာပါတော့ဒါမျိုးလေးပြန်ပြီးတော့စဉ်းစားဖို့လိုတယ်အဓိကပါလဲဆိုတော့အပေါ်ရန်အမြင်နဲ့ကျွန်တော်တွေကအများစုဆုံးဖြတ်ကြတာကိုမဆုံးဖြတ်စီစဉ်တာဗောနော်အပေါ်ရန်မြင်နဲ့ဆုံးဖြတ်ပြီးတော့ကိုယ့်မျက်စိရှိမှမြင်နေရတာတခုကိုပဲမကြည့်နဲ့ဗောနော်ဥပမာပြရရင်ကျွန်တော်တို့ပုံမြင်လေးတပုတ်ကြားဖို့မယ်ထင်ပါတယ်မျက်ကန်၈ယောက်လာမသိဘူး case လေးပြောဘူးတယ်ထင်တယ်ဒီပုံမြင်လေးကိုမျက်ကန်၈ယောက်ကိုစင်ကိုကန်ခိုင်းတာလေစင်ကိုကန်ခိုင်းတဲ့အချိန်မှာ၆ယောက်ကိုတစ်ယောက်ကန်ခိုင်းထားတယ်အဲ့ဒီလိုနှာမောင်းကိုတစ်ယောက်ကန်ထိုင်းကန်ခိုင်းထားတယ်နှရွက်ကိုတစ်ယောက်ကန်ခိုင်းနေပေါ့နော်အဲ့လိုအစေပိုင်းတစ်ခုစီကိုတယောက်ကန်ခိုင်းနေချိန်မှာဆရာ6ယောက်ကိုကန်ရတဲ့သူကကြတော့ပါပြောလဲဆိုတော့ဥမာကျွန်တော်ပြောမှားရင်လည်းမှားမယ်ပေါ့နော်ဟိုဥပမာပေးတာနည်းနည်းလွယ်ရင်လွယ်မယ်ဒါပေမဲ့အထိပယ်ကတော့ဒီဒါမျိုးပေါ့နော်6ယောက်ကိုကန်နေသူကကြဟာဒါသစ်ပင်ကြီးပေါ့နော်အကြီးပဲဒါသစ်ပင်ကြီးအဲ့အဲ့ဒီလိုပဲနာမောင်းကိုကန်ရတဲ့သူကြတော့လည်းတခြားတစ်မျိုးပေါ့နော်အာဒါနာမောင်းမဟုတ်ပေါ့နော်ဒါကြီးကဘာကြီးဆိုပြီးတော့ပြောတယ်အဲ့လိုပဲအမိကန်ရတဲ့သူကလည်းဟာဒါချိုးတခြားသူတို့ကန်ခိုင်းတာကြိုးတချောင်းပေါ့နော်အဲ့လိုပဲနေရွက်ကန်ရတဲ့သူတွေဟာဒါကတော့အေယာမရက်တောင်ကြီးပေါ့နော်ဒါမျိုးတွေအမျိုးမျိုးမှတ်ချက်တွေပေးကြတယ်မှတ်ချက်တွေပေးကြတဲ့အချိန်မှာဒါကအပေါ်ရန်မြင်တော်မဟုတ်ပေါ့နော်ဒါမျက်ကန်းနေမျက်ကန်းနေဆိုတော့အထီးတွေ့နေပဲသူတို့တွေကမှတ်ချက်ပေးကြမှတ်ချက်ပေးကြတဲ့အချိန်မှာတကယ်အပြည့်မှန်ကပါလေဆိုတော့စင်ပေါ့နော်စင်ကိုကန်ခိုင်းတာသူတို့တွေကိုစင်တစ်ကောင်လုံးပေးပြီးတော့ကန်ခိုင်းထားတာစင်တစ်ကောင်လုံးပေးပြီးကန်ခိုင်းမိမယ်တယောက်တစ်မျိုးစီမှတ်ချက်တွေပေးကြတယ်အဲ့တော့ဒီပုံမြင်လေးကနေဘာရလဲဆိုတော့ကျွန်တော်တို့ကဘယ်ယာမှကို့ဟိုဘယ်လိုပြောမလဲကို့ range လေးပေါ့နော်ကို့ရဲ့အတိုင်းအဝန်းလေးတစ်ခုနဲ့ပဲဆုံးဖြတ်ပြီးတော့ဆုံးဖြတ်ပြီးတော့ပေါ့နော်တိုင်းတာပြီးတော့ဒါကြီးကိုကောက်ချက်မချတဲ့မှုဆိုတာမျိုးကျွန်တော်ဒီပုံမြင်ကနေရှားတယ်စင်ကိုဘယ်နာသွားကြင်လဲဆိုတော့ကျွန်တော်တို့ဘယ်နာမှတော့မကြင်လိုက်ဘူးကြင်တော့လေကျွန်တော်နေရက်လောက်ပဲကြင်ပါမယ်ကျေးဇူးပါဦးတကြဒါ group ထဲမှာမိထားပါဘောနော်တကယ်ပဲ record နားထောင်နေဘယ်မှာပြောလိုက်လဲမသိပါဆုလို့ group ထဲမှာ group chat ထဲမှာကျွန်တော်တွေမှာပြောတဲ့စာတွေကိုပြန်ဖတ်ပြတာဖြစ်ပါတယ်ဆိုတော့ဘောနော်ဒါမျိုးဒီကနေ့ပြောပါရလဲဆိုတော့ကျွန်တော်တွေကကိုရဲ့ level လေးတခုတည်းကိုပဲတက်မှတ်ပြီးတော့ဒါတွေကိုမဆုံးဖြတ်တင်ဘူးဆိုတာမျိုးကျွန်တော်တွေဒီပုံမြင်လေးရနေရှာတယ်ဘောနော်ဆိုတော့ဒါလည်းအပေါ်ရန်မြင်နဲ့မဆုံးဖြတ်တင်မှုဆိုတဲ့အထဲမှာတခုပါတယ်။ဒါလူပုဂ္ဂိုလ်မှမဟုတ်ဘူး။ကျွန်တော်တို့အဖွဲ့အစည်းတခုကိုပြောတော့မယ်ဆိုလဲဒါမျိုးပဲပေါ့နော်။အပေါ်ရန်မြင်နဲ့ကြည့်ပြီးတော့ဒီအဖွဲ့အစည်းကဘယ်လိုအဖွဲ့အစည်းလဲဆိုတဲ့ဆိုတဲ့အပေါ်ရန်မြင်နဲ့ကြည့်ပြီးတော့ကျွန်တော်တို့ကမဆုံးဖြတ်တင်မှု။ဥပမာမြန်မာကျွန်တော်တို့မြန်မာအများစုပို့ပြီးတော့ဆုံးဖြတ်ကြတယ်။ဘာလဲဆိုတော့ကျွန်တော်ဘယ်နှမတွေ့ရလဲဆိုတော့ကျွန်တော်ရှေ့ရတော့ပေါ့နော်။
မှတ်မိကြမယ်ထင်တယ် join ခဲ့တဲ့သူတွေလည်းရှေ့ကောင်းရှေ့နိုင်တယ် community call တခုလုပ်ခဲ့တာရှိတယ်ပါလဲဆိုတော့rioter ကိုပေါ့နော် rioter ကိုနဲ့ community call တခုလုပ်ခဲ့တယ်လုပ်တဲ့အချိန်မှာဒီ regen mine ပေါ့နော်မိုးကောက်ကကြောက်တူးရဲ့အကြောင်းပေါ့နော်ကျွန်တော် community call ထဲမှာဆက်စုခဲ့ကြတယ်ဆက်စုရဲ့အချိန်မှာတချို့ကဘာဖြစ်လဲဆိုတော့ဒါကျွန်တော်တို့မြန်မာ project ပေါ့နော်အမြင်မှာ project ဆိုရင်မင်းတို့ fail မှာပဲအောင်မြင်မှာမဟုတ်ဘူးဒါမျိုးတွေပေါ့နော်အပေါ်ရဲ့အမြင်ပဲချက်ချင်းမြန်မာဆိုတာနဲ့မင်းတို့အောင်မြင်မှာမဟုတ်ဘူးဆိုတဲ့ပုံစံမျိုးကောက်ချက်ချပြစ်လိုက်တဲ့သူတွေအများကြီးရှိတယ်ကွန်မန့်နေလဲလာပြီးတော့ပေးကြတယ်ပေးတဲ့အတွက်လဲကျွန်တော်တို့ကျေးဇူးတင်တယ်အဓိကကကျွန်တော်တို့မြန်ခရစ်တိုဘက်ကဘာလုပ်ဖေးရလဲဆိုတော့ဒီ project တခုရှိတယ်ဆိုတော့သိရတယ်သိရတော့ကို community တွေကသူတွေကိုဒါဦးပြပြအနေနဲ့သိစေချင်တယ်ပေါ့နော်သိစေချင်တော့ဒါမျိုး community call ပြောလို့ရအောင်လို့ကျွန်တော်တို့တစ်ဖက်ကဒီ project ကတာဝန်ရှိတဲ့သူတွေကိုဖိတ်ခေါ်တယ်ဖိတ်ခေါ်ပြီးတော့ကျွန်တော်တို့ပြောဖြစ်ကြတယ်ဒါမိတ်ဆက်ဖြစ်ကြတယ်ပေါ့နော်ဒီ community နဲ့မိတ်ဆက်ဖြစ်ကြတယ်ဒါပေမဲ့တချို့ကထင်ကြတာဘယ်လိုထင်လဲဆိုတော့ဒီ project ကိုကျွန်တော်တို့ကပဲအဲ့လို season ပေးနေတဲ့ပုံစံမျိုးတွေထင်ကြတယ်ဆိုတော့ဒါလည်းရှင်းရှင်းလင်းလင်းပြောရရင်ကျွန်တော်တို့မ season ပေးပါဘူးဒါအတီးကြ project တစ်ခုပါဒီ project နဲ့ပတ်သက်တဲ့အကြောင်းအရာတွေအားလုံးကိုလည်းဒါကျွန်တော်အဲ့နေကမေးခဲ့တယ်ပေါ့နော်မေးခဲ့တဲ့အချိန်မှာသူတို့ကိုပိုင် channel တခုလည်းအခုချိန်မှာရှင်းနေအောင်တွေ့ရတယ် channel ထဲမှာဆိုလည်းသူတို့ project အကြောင်းတွေပြောထားရှိရပေါ့နော် white paper တွေ roadmap တွေဒါတွေသွားဖက်ကြည့်လို့ရတယ်ဆိုတော့ဒီဟာတွေကိုလေ့လာပြီးပြီဆိုရင်ကိုယ်တိုင်ကြိုက်ချင်းမကြိုက်ချင်းကကိုဆုံးဖြတ်ချက်ပေါ့နော်ငါကတော့ဒီ project ကိုမကြိုက်လို့ရတယ်ဥပမာကျွန်တော်ဆိုရင်လည်းအခုချိန်မှာဒီသူတို့ဘုတ်ကိုစမ်းပြီလာမယ်ကျွန်တော်မစမ်းသေးဘူးဒါပုံလည်းပြောတာကျွန်တော်ကိုယ်တိုင်လည်းမစမ်းသေးဘူးပထမနေ့ကတော့စပြီးတော့စမ်းဖို့ဝင်ကြည့်ရပါတော့ဝင်ကြည့်ရဲ့အချိန်မှာအဆင်မပြေဖြစ်ပြီးတော့အခုထိကျွန်တော်ပြန်ဝင်ပြုတ်ပြန်လာပြီးလားလဲကျွန်တော်မသိသေးဘူးပေါ့နော် update ဘယ်လိုဖြစ်နေလဲဆိုတာလည်းကျွန်တော်မသိဘူးဆိုတော့အဓိကဘာပြောချင်တာလဲဆိုတော့ဒီနေရာမှာကျွန်တော်တို့အများစုကမြန်မာလို့ပြောလိုက်တာနဲ့တင်ကို support ပေးဖို့ထက်ဝိုင်းပြီးတော့ထိုးချဖို့ကစောင့်နေကြတဲ့သူတွေအများကြီးပဲဝိုင်းပြီးတော့ထိုးချဖို့စောင့်နေကြတဲ့သူတွေအများကြီးရှိတယ်အဲဒါတော့အပေါ်ရဲ့အမြင်နဲ့ပဲဆုံးဖြတ်ပြီးတော့ကောက်ချက်ချလိုက်ကြတာဗောနော်အများစုကအကြိမ်ဒီ project အောင်မြင်သွားသည်ဖြစ်စေ fail သွားသည်ဖြစ်စေအဓိကကဒီ project ကနေပြီးတော့ငါတို့တွေဘယ်လိုမျိုးအသိပညာတွေရလိုက်လဲဆိုတဲ့ပုံစံမျိုးတွေယူတတ်မယ်ဆိုရင်ယူလို့ရတာအများကြီးဗောနော်ယူတတ်မယ်ဆိုရင်ယူလို့ရတာအများကြီးနောက်ဆုံး fail ရဆိုတဲ့အချိန်မှာတချို့က scam သွားမယ်လို့ပြောတယ်scam သွားတာနဲ့ fail တာနဲ့မတူဘူးပေါ့နော် project fail တာနဲ့ scam တာနဲ့မတူဘူး scam နဲ့ဆိုတာကကြတော့လိမ်တာပေါ့နော်ဒီဥပမာထားပါတော့investment တွေခေါ်ရအများကြီးငွေအများကြီးမပြေသွားတယ်ဒါဆိုတော့တေးကြတဲ့ scam တာအဲ့ဒီလိုမဟုတ်ဘဲနဲ့ဘသူစီကမှငွေကြီးတပြားတစ်ချက်မှလင်းယူတာမျိုးမရှိဘဲနဲ့ project ကမအောင်မြင်တာဆိုရင်ဒါက fail တာပေါ့နော်အဲ့တော့ fail တာ fail ကောင်း fail သွားနိုင်တယ်ဒါကဒီချိန်မှာဘာမှပြောလို့မရဘူးဗျာလုံးဝအလုံးဟာအစပဲရှိသေးတာရှိသေးတဲ့အချိန်မှာဒီ project ကကျွန်တော် fail ကောင်း fail သွားနိုင်တယ်သို့တော့သူတို့အောင်မြင်လဲအောင်မြင်သွားနိုင်တယ်အဲ့တော့ကျွန်တော်တို့ကစောင့်ကြည့်ရမယ့်သူတွေအခုချိန်မှာဘယ်သူမှတိတိကျကျမပြောနိုင်တဲ့အခြေအနေတခုပေါ့နော်ဒါပေမဲ့ကျွန်တော်မြန်မာတွေရဲ့ထုံးစံအတိုင်းပါလို့ကြလဲဆိုတော့ဝိုင်းပြီးတော့စွန့်ကြည့်လောင်းကြရတဲ့သူတွေရှိတယ်ပေါ့နော် YouTube မှာဆိုရင် YouTube comment တွေအများစုကကျွန်တော် reply ပြန်တာပါ YouTube မှာ comment အများစုကျွန်တော် reply ပြန်တယ်ဆိုတော့comment တွေဖတ်ပြီးဆိုရင်ကျွန်တော်သိနေရတယ်ပေါ့နော်အဲသိနေရတဲ့အချိန်မှာတပြေပါမြန်မာဆိုတာနဲ့ favor ဆိုတာမျိုးရှိတဲ့အထီတောင်ပါတယ်ပေါ့နော်အာဘာမှပြောမနေနဲ့ဒါကောနားထောင်စရာတောင်မလိုဘူးကောအစားဆုံးနားထောင်စရာမလိုဘူးမြန်မာဆိုရင်ကို favor တေးကြတယ်အဲဒါမျိုးတွေကြုံရတဲ့အချိန်မှာစိတ်မကောင်းလဲပြစ်မိရယ်ပေါ့နော်ဟိုကိုအချင်းချင်းကျွန်တော်တွေကပြန် sport လုပ်ကြရမယ်အစားပေါ့နော်ကိုအချင်းချင်းယုံကြည်မှုကဒီလောက်ထိရှိကြတယ်ဆိုတော့ဒါကလည်းပြောတဲ့သူတွေလည်းအပြစ်မမြင်ပါဘူး။ဘာကြောင့်လဲဆိုတော့ရှေ့မှာကျွန်တော်တို့ဖြစ်လာခဲ့တဲ့ project တွေအများစုကအခုချိန်ထိပေါ့နော်မြန်မာထဲမှာအဲ့လို crypto project အောင်မြင်မြင်ဆိုတဲ့ project ကမရှိဘူးပေါ့နော်မရှိသေးဘူး။ကျွန်တော်သိတယ်လောက်မရှိသေးဘူး။crypto နဲ့ဆက်ဆက်ပြီးတော့အောင်မြင်တဲ့ project ကိုအနည်းဆက်ဆုံးပြောရမယ်ဆိုရင်တော့ကျွန်တော်တို့ STB လို့ပဲပြောရမယ်ထင်တယ်။ STB ကလည်းဒါ crypto ပေါ်မှာတည်ဆောက်ထားတဲ့ blockchain ဘဏ်တစ်ခုဆိုကြတော့crypto နဲ့နင်းဆက်ဆက်တယ်ပေါ့နော်ဆက်ဆက်တယ်ဆိုတော့အောင်မြင်မြင်ဖြစ်နေဆိုရင်တော့ STB တခုတော့လညူထူပြလို့ရှာမယ်တင်တယ်တခြားအဲ့လိုဒါ STB ဆိုတာကလည်း government နေပါတယ်အစိုးရ ਈ ပါတယ်ပါတာဆိုကြတော့
ဘယ်လောက်ထိအောင်မြင်လဲဆိုတာလက်ခံပြီးလို့ရရပေါ့နော်သို့တော့အဲ့လိုအစိုးရမပါဘဲနဲ့ government မပါဘဲနဲ့တီးခြား project တွေက crypto project တွေကအောင်မြင်နေဆိုတာကတော်တော်ရှားပါတယ်ရှင်းပါလေကျွန်တော်တို့trading နဲ့ပတ်သက်တဲ့ crew တွေဆိုရင်လည်းအများကြီးပေါ့နော် truck ခဲ့တာတွေရှိတယ်အဲ့ဒီလိုပဲcrypto ဘက်မှာမဟုတ် forest ဘက်မှာဆိုလည်းအဲ့လိုပဲရှိကြတာပဲအောင်မြင်နေသူတွေအများကြီးရှိတယ်သို့တော့အောင်မြင်နေသူတွေရှိတယ်လို့အဲ့လိုကြာရှုံးသွားတဲ့ fail ဖြစ်သွားတဲ့သူတွေလည်းအများကြီးရှိတယ် fail ဖြစ်သွားတဲ့သူတွေရှိတယ်လို့အဲ့လိုလိမ်ပြေးသွားတဲ့သူတွေလည်းရှိတယ်အဲ့ဒီမှာဘာကြုံရလဲဆိုတော့လိမ်ပြေးတဲ့သူတွေနဲ့ကြုံခဲ့ရတဲ့သူတွေရဲ့စိတ်ထဲမှာကျတော့ဘာဆွဲသွားလဲဆိုတော့ဒါကိုမြင်လိုက်တာနဲ့အလိမ်ညာပါလို့ထင်ကြပြီပေါ့နော်ဒါကပြောမယ်ဆိုရင်အပေါ်ရန်မြင်နဲ့ကျွန်တော်ကဆုံးဖြတ်ပစ်လိုက်တာအဘာနဲ့အလားတန်းတူလဲဆိုတော့ခရစ်တိုလို့ပြောလိုက်တယ်ဆိုတာနဲ့ဟာမင်းတို့ကစကန်ကြီးပါဆိုတာမျိုးကြုံဘူးကြမယ်လို့ထင်တယ်အာကျွန်တော်လည်းကြုံဘူးရဲ့ပေါ့နော်2021အဲ့ဒီဝင်ကြီးနေပါဆိုရင်ခရစ်တိုရေလို့ပြောလိုက်တယ်ဆိုရင်ကိုအာကြုံရတယ်ပေါ့နော်အလိညာဆိုပုံချင်းအဲ့ဒီမှာကျွန်တော်ဘာရှင်းပြရလဲဆိုတော့ခရစ်တိုဆိုတာကအလိညာမဟုတ်ဘူးဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့မြန်ခရစ်တိုအနေနဲ့ကကိုစွမ်းတလောက်အထိကျွန်တော်တွေဒါ knowledge sharing လုပ်ပေးနေပါတော့ဒါကျွန်တော်တို့အပြင်နောက်ထပ်ဆွဲအတခြားညီကိုမောင်နှမတွေ crew တွေရှိတယ်ဥပမာ co crypto တို့အဲ co studio ပေါ့နော် co crypto studio တို့ crypto node ပါတို့အစရှိရဲ့ page တွေမှာဆိုလဲ knowledge sharing လုပ်ပေးနေကြတယ်ဆိုတော့ဒီလို page တွေကိုလည်းကျွန်တော်တွေကဝေခန့်လုပ်တယ်ကြိုးဆိုတယ်ဘာကြောင့်လဲဆိုတော့ဒါတွေကိုကျွန်တော်တွေကများများအသိပညာပေးမှသာလဲအဒီလိုဒါရအလိညာမဟုတ်ဘူးသို့တော့ဒါကိုသုံးပြီးတော့လိန်နေတဲ့သူတွေရှိတယ်ဆိုတာကိုသိမှသာလဲကျွန်တော်တွေကလူလိန်တွေကိုရှောင်နိုင်မှာပေါ့နော်အဓိကကခရစ်တိုကအလိညာမဟုတ်ဘူးသို့တော့အလိညာသမားတွေကခရစ်တိုကိုကြားထဲမှာသူတို့ငွေကြေးတရအဖြစ်သုံးပြီးတော့လိန်နေနေတဲ့သူတွေအများကြီးရှိတယ်အနောက်ဆုံးဘယ်လောက်ထိဖြစ်လဲဆိုကြတော့ပူးတက်တဲ့သူတွေအများကြီးရှိရပေါ့နော်ပူးတက်တဲ့သူတွေဆိုတာကခရစ်တိုတွေကိုအခုမှစပြီးတော့ဝင်လာမဲ့သူတွေရှိတယ်အဲ့ဒါဆိုရင်ဘယ်လိုလုပ်ကြလဲဆိုတော့လူတွေကစကမ်မာပေါ့နော်လိမ်မဲ့သူကဒီ beginner တယောက်ဒီ newbie တယောက်ကို तू ကကိုဖိရှင်ပြီးတင်ပေးတယ်အာဒါပါဒါပါမေးသမျှလည်းအကုန်စိတ်ရှိလက်ရှိဖြစ်ဖြစ်တဲ့အချိန်မှာ beginner ကဒီ newbie ကဘာဖြစ်လဲဆိုတော့ဒီလူကိုယုံကြည်သွားရင်စိတ်ထဲမှာတကယ်ကိုယုံကြည်သွားတဲ့အချိန်မျိုးမှာနောက်ဆုံးမှဘာလုပ်လဲဆိုကြတော့ဒီလူကcrypto wallet ဖွင့်နေတယ်အစားပြောပြတယ်ပြောပြပေမဲ့သူကတစ်ခွက်ခြံထားတယ်ဘာခြံထားလဲဆိုတော့ seed free ဆိုတာကတခြားသူတယောက်သိလို့မရဘူးဆိုတဲ့အချက်ကိုသူခြံထားတယ်သူတင်မပေးဘူးပေါ့နော်ခြံထားတယ်ခြံထားပေးတဲ့အချိန်မှာတင်ပေးတဲ့အချိန်မှာတကယ် navy ရာလဲသူ့ကိုတင်ပေးနေရလीပြောတာပေါ့binance account နေဖွင့်နေတယ်ပြောပြတယ် kyc တင်နေတယ်ပြောပြတယ် wallet ဘယ်လိုဖွင့်ရမလဲဆိုဖွင့်ပြတယ်ဖွင့်ပြရုပ်တည်းမဟုတ်ဘူး screen နေ share ပြီးတော့သူကပြောပြတဲ့အချိန်မှာဒီ seed freeတွေကိုသူက screen shot ရေးရိုက်ပြီးတော့တင်ထားတယ်။အဲနောက်ဆုံးဒီ crypto wallet ထဲကိုငွေထည့်တဲ့အချိန်ကျမှသူကတတလေးတိတ်တိတ်လေးဝင်ယူပြီးတော့လစ်ပြရပေါ့နော်လစ်ပြရဒါမျိုးအခြေအနေတွေကကြုံခဲ့ပြီးပါပြီ။ကျွန်တော်တို့လည်းပြန်ပြီးတော့မိတဲ့အခောက်တွေရှိရပေါ့နော်မိတဲ့အခောက်တွေရှိတော့အဓိကကဘာလဲဆိုတော့လုံးတဲ့သူတွေကတော့လုံးပါပဲ။သို့တော့ကျွန်တော်တို့ပညာပေးရမယ့်သူတွေအနေနဲ့ကလည်းဒါဆက်ပြီးတော့ပညာပေးရမယ်လူတယောက်ကိုအပေါ်ရန်မြင်နေကြည့်ပြီးတော့ကျွန်တော်တို့မဆုံးဖြတ်နဲ့ပေါ့နော်ကိုကိုဒါအရန်ကောင်းနေပြီအကြောင်းမဲ့အရန်ကောင်းနေပြီဆိုရင်ဘာကြောင့်လဲဆိုတာတစ်ချက်ပြန်ဆုံးဖြတ်ပေါ့နော်ကိုကိုကြိုက်နေလို့လားဒါမှမဟုတ်ရင်ကိုစီကတခုလိန်ချင်လို့လားတခုတော့ဖြစ်နေမှာပေါ့နော်ကိုကိုကြိုက်နေလို့အစာဆုံးနေလာပြီးတော့ရှင်းပြပြောပြပေးနေဆိုရင်တော့လေဒါကန်ကောင်းနေလို့ပြောရမလားကန်ဆိုးရလို့ပြောရမလားတော့ကိုယ်တိုင်မဆုံးဖြတ်ရမှာပေါ့နော်ဆိုတော့ကြိုက်နေလို့လည်းဖြစ်ကောင်းဖြစ်နေတယ်လို့တော့ကြာလာပြောနေရဲ့ကုညီနေရဲ့သူတွေအကုန်လုံးစကမ်ပါလို့ပြောရအောင်မဟုတ်ဘောနော်သို့တော့နည်းနည်းလေးတန်တရားစိတ်လေးနဲ့ကြည့်တယ်အောင်တော့ကြည့်ပေါ့ဒီလူတယောက်ကအရန်ကောင်းနေပြီဆိုရင်အပေါ်ရမြင်နဲ့ကောင်းလိုက်တာလို့ဆုံးဖြတ်မပြင်းနဲ့ဆုံးဖြတ်ပြစ်တယ်ဆိုရင်တော့ပါသွားမယ်ပေါ့နော်အဲ့တော့ကို့ပေါ်ရန်ကောင်းနေပြီမျက်ရည်တွေနဲ့နားထောင်နေတဲ့သူတွေများပါမလားမသိဘူးကို့ပေါ်ရန်ကောင်းနေပြီလို့ယူဆတယ်ဆိုရင်တော့မရှင်လိုက်ပါနဲ့လို့ဘာလို့လဲဆိုတော့အပေါ်ရမြင်နေကျွန်တော်တွေကဆုံးဖြတ်လို့မရဘူးလေနော်အဲ့တော့ဒီလူကြောင့်သေချာမတည်ဝဲနဲ့မယုံမဲနဲ့ကျွန်တော်တို့တန်တရားလေးတွေနည်းနည်းလေးထည့်ပြီးတော့ကြည့်တတ်မယ်ဆိုရင်အလင်ခန်းတဲ့ဘီယာလဲဝေးလိမ့်မယ်ကျွန်တော်ဆိုရင်ပွင့်လင်းပြောရင်တော်ရုံဘသူမှမယုံတတ်ဘူးပေါ့နော်တော်ရုံဘသူမှမယုံတတ်တော့အမြဲတမ်းအဲ့လိုတန်တရားမျက်လုံးနဲ့ကြည့်တယ်ဒီ
crypto တွေကိုဝင်လာတဲ့အချိန်ကနေအခုချိန်ထိအဲ့လို scam ခံရတယ်ဆိုတာလည်းမရှိဘူးပေါ့နော်ပြီးတော့အဲ့လို scam နဲ့ website တွေဘာတွေမှာလည်းအဲ့လိုယုံပြီးတော့ထည့်ရမျိုးတွေမရှိဘူးအာဆိုတော့အဓိကကတော့ကိုကအရင်ပေးရမယ်ဆိုရင်တော့နည်းနည်းလေးတတရဝင်ပြီးတော့ကြည့်လိုက်တယ်အဲ့တော့အလင်ခံရတဲ့ပေးရဝေးရပေါ့နော်နောက်ဆုံးကိုနားမလဲဘူးဆိုရင်အဲထည့်ပြီးတော့ဆန်းလိုက်အောင်မယ်ဆိုတာတည်းအရင်ဆုံးလိုက်ပြီးတော့ရှာဖတ်ကြည့်ရမျိုးလို့ YouTube တွေလိုက်ကြည့်ရမျိုးလို့နောက်ဆုံးမသိတဲ့သူစီမှာမိတာမျိုးတွေလောက်တာကပို့ပြီးတော့အဆင်ပြေမယ်ထင်တယ်ဟုတ်ကဲ့ပါအာကျွန်တော်လည်းအများကြီးပြောနေတာပေါ့နော်တယောက်တည်းတောက်လျှောက်ပြောနေတာပြင်းနေကြပြီလားတော့မသိဘူးအဲ့တော့ community ထဲမှာပေါ့နော်ဘယ်လိုမျိုးဇလန်းတွေရှိကြလဲဆိုတာဝေမျှပေးဖို့ဖိတ်ခေါ်ချင်ပါတယ်လူတယောက်ကိုပေါ်ရင်မြင်တဲ့ဆုံးဖြတ်တင်လာပါပေါ့နော်အာဇလန်နေရှိပါဆိုတော့အိုက်ဇလန်ကိုမက်ကီကိုအရင်ဆုံးခေါ်ကြပါလေမက်ကီအာလောပါဖာဂိတ်ကျွန်တော်မသိရကြောင်းအရာတွေပါရရှိသေးလဲတောက်ဝေးပြီးပါဘာမှမရှိပါဘူးအတယ်ရီလျှောက်ပြောတယ်တယ်ရီလျှောက်ပြောလူလူလိုက်တယ်တရားမှာတရားမှာလာပြီးတော့ရန်သဘောကောင်းတဲ့သူတွေပါရှိနေပြီလားလောက်ပါကြည်ရပါရှိတာပေါ့အော်ဟုတ်လားမိုက်တယ်ဗျာအဲ့လိုပဲဆိုတော့ဒီလူပြောက်ကိုပေါ်ရမြင်နေကြည့်ပြီးတော့မဆုံးဖြတ်နေပါတော့ဥမာဖွားကြီးရဲ့အတန်လေးကိုကြားပြီးတော့ဟာဒီမလေးကတော့ဆိုပြီးတော့မထင်နဲ့ပေါ့နော်အကယ်၍အဲ့လိုယောက်ျားကြီးဖြစ်နေတဲ့အသေးခွဲမယ်ပေါ့နော်ဟုတ်ပါဘယ်လိုပြောမလဲဒီအရင်တော့ကနေအဲ့ဖွားကြီးစကားပြောရဆိုရင်အတန်မကြားခင်ပေါ့နော်အဲ့ဒါပဲ။ဟာဒီပဲပါလေပေါ့ဒီရပါလား။အဲ့ဒါဘဲလို့ထင်နေရ။အမအတန်ကြတော့အတန်ကြကသာတော့အော်ဒီအမကြီးပေါ့။အဲ့မှာအသက်ကိုတည်တဲ့အချိန်မှာအဖွားကြီးဖြစ်သွား။နေဟုတ်တယ်နော်။အာဖွားကြီးကိုစပြီးတော့တီရောဟာ community ရဲမှာအကုန်လုံးကဖွားကြီးကိုယောက်ျားလေးလို့ပဲထင်ကြတာ။အာကီကီဆိုရင်ယောက်ျားလေးပေါ့နော်အဲ့လိုသူကလည်းပြောရယ်16 16 17လားမသိဘူး။အဲ့လောက်လို့ပဲပြောရတင်တယ်အသက်ကတော့မမမီရောဆိုတော့အဲ့တော့ကိုခု surprise လေးကိုကျွန်တော်လည်းပါတယ်ကျွန်တော်လည်းပါတယ် surprise ဖြစ်တဲ့အထင်မှာကျွန်တော်ကိုယ်ပိုင်လည်းပါပါတယ်အဲကြီးကြီးယောက်ျားလေးလိုပဲထင်တာလေယောက်ျားလေးလိုပဲထင်တာထင်တော့အာစကားပိုင်လည်းပြောပြတော့ယောက်ျားလေးပေါ့အတန်လည်းမကြဘူးလေဒီ chat ထဲမှာလည်းစကားပိုင်ပါတယ်ပို့ဟုတ်ပါမစားဖြစ်လဲဆိုတော့ပြဿနာစဖြစ်တာကိုပြောရမယ်ဆိုရင်တော့အဲ့တော့ဖွားကြီးရဲ့လက်ထင်တယ်လက်ပုံဂလူရင်းမှာပို့တယ်ပို့တော့ဟားတဲ့ဓာတ်တွေယောက်ျားလေးလက်မဟုတ်ဘူးတဲ့ဒါမိန်းကလေးလက်တဲ့ညင်းနေကြတာပြန်လဲမဟုတ်ဘူးတဲ့မိန်းကလေးလက်မဟုတ်တချို့ကလည်းယောက်ျားလေးလက်အဲ့ဒါနုနေရအဲ့ဒါမျိုးတွေပေါ့နော်အပြန်လည်းနေပြောနေကြပြောနေကြတဲ့အချိန်မှာနောက်မှသူ့အတန်ကိုကြားမှာပေါ့နော်ဟာဒါတကယ်မိန်းကလေးပါလားဆိုတာမျိုးထင်သွားတာသိသွားတာI don't MCM ဘယ်နှစ်ပြည့်နှစ်နှစ်ပြည့်လားမသိနော်ဟုတ်တယ်နှစ်နှစ်လောက်ပဲရှိအောင်မထင်နဲ့ surprise ရှိရဲဆိုပြီးတော့အာဖွင့်ပြလိုက်တာပေါ့နော်အာဖိတ်ခေါ်ပါမယ်ဆိုကီကီကိုဖိတ်ခေါ်ပါတယ်ဆိုကီကီဆိုခေါ်လိုက်တော့ကျွန်မမင်းလေးတန်ထွက်လာမှာအကုန်လုံးကဟာဟင်းဆိုဖြစ်ကုန်ကြတာအဲ့တော့စဉ်းစားကြည့်ကွာအပေါ်ရန်မြင်နဲ့ဆုံးဖြတ်တင်လားမဆုံးဖြတ်တင်လားဆိုတာဒါတွေဖွားကီကပေးသွားတဲ့ပညာတွေတင်ကိုအများကြီးမနေမနော်ပဲဟုတ်ကဲ့ I don't အကောင်ကောင်ခေနတနှစ်ကျော်မှတည်ရနော်အဲ့ဒီတကယ်လို့အဲ့ဒီပွဲတာမရှိဘူးအခုတည်းမတည်သေးဘူးအဲ့အဲ့ဒီပွဲတာမရှိဘူးပြီးတော့အဲဒါမျိုးပေါ့နော် round table discussion တွေဆက်မလုပ်ဖြစ်ဘူးဆိုရင်တော်ရုံလည်းတည်ကြမှာမဟုတ်ဘူးပြီးတော့အဲ့ဒီပွဲတော့ကလည်းအာ left letter လားမသိဘူးဖတ်ခိုင်းတာတင်နေဟုတ်လား left letter လားမသိဘူးဘာလည်းမသိဘူးနော်တခုခုခေါ်ပြီးတော့ပျော်ခိုင်းမှာဟုတ်တယ်I don't ကိုခုကအကူကြီးတောင်းစရာရှိလို့ဆိုဖုန်းခေါ်လာလန့်သွားအကန်အကုံကယောက်ျားလေးလို့တည်ထားတာကွာအဲ့ဒီချိန်မှာကိုကကန်လို့လည်းမရအောင်သူကလည်းအလုပ်ကိစ္စပြောချင်တယ်လို့ပြောတယ်ကွာကန်လို့မရပြုတ်လို့မရဖြစ်နေတဲ့အဲ့တည်းမှာဝင်ခံလိုက်ရတာဝင်ခံလိုက်မှာဘာပြောချင်ဘာပြောချင်လို့လဲပေါ့ကောကြီးမှာအတန်ထွက်လာတဲ့အထိအကုံကဟာကနေဖြစ်တာအကုံကဝိုင်းပြီးတော့អော်ကြအဲအဲ့တော့ဗောနော်အပေါ်ရနဲ့မဆုံးဖြတ်တင်မှုဆိုတော့ရှင်းရှင်းလင်းလင်းကြီးသိကြပါပါအဓိကတော့အပေါ်ရအမြင်နဲ့မဆုံးဖြတ်တင်မှုဆိုတာလေအားလုံးကအာတညတညထဲလက်ခံရမယ်ဆိုတာလည်းသိပါတယ်အဓိကခေါင်းစဉ်ပေးလိုက်တဲ့ရည်ရချက်ကတော့စကားပြောခြင်းလို့ဗောနော်စကားပြောခြင်းလို့ပေါက်ပေါက်ဖောက်ခြင်းလို့ဖြစ်ပါတယ်
ဒီကောင်းစင်နဲ့ပတ်သက်ပြီးတော့လည်းအများကြီးပြောဖြစ်ပါတယ်ဆိုတော့ဗောနော်ဒီပြောတာတွေရာလည်းတကယ်တော့ကျွန်တော်တယောက်တည်းအမြင်နေပါတယောက်နဲ့တယောက်ကအမြင်မတူပါရယ်လည်းရှိနိုင်တယ်လीနော်အမြင်မတူပါရယ်ရှိတဲ့အချိန်မှာလည်းဒါကျွန်တော်တွေကတယောက်နဲ့တယောက်လက်ခံပေးရမယ်အဓိကကတော့ဟိုကျောင်းရတခုပြောတော့မယ်ဆိုတဲ့အချိန်မျိုးမှာကျွန်တော်တွေကမပြောခင်မှာဗောနော်ပြောလိုက်တဲ့အကြောင်းအရာကိုစဉ်းစားပြီးမှပြောတာမျိုးတွေကပို့ပြီးတော့အဆင်ပြေမယ်ထင်တယ်။ဒါကကျွန်တော်အနေနဲ့အဲတွေးပြီးပြောတာပေါ့နော်။အဓိကကျွန်တော်ရှေ့မှာထောက်လျှောက်ပြောလို့ပဲစကားအကဘလို့အခြေအနေမျိုးတွေမှာပြောသင့်တယ်မပြောသင့်ဘူးလဲဆိုတာဒါတွေကထက်ကြောင်းလဲအကြောင်းလဲထက်နေပြီပေါ့နော်။ခဏခဏကြီးလဲပြောဖြစ်တယ်။အဓိကတော့ကျောင်းရတခုကျွန်တော်တွေလက်လို့ဆိုပဲမပြောလိုက်ဖို့ကအဓိကပဲလို့ထင်ပါတယ်။လက်လို့ဆိုပဲမပြောတာတဲ့လက်လို့ဆိုပဲအချက်ချင်းပေါ့နော်ကိုညင်လိုက်တာလေးတခုကိုပဲမဆုံးဖြတ်လိုက်နေပေါ့နော်ဒါရီနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့အဲလို test လုပ်တဲ့ game လေးတွေအများကြီးရှိရပါတော့ပုံတစ်ခုပြတယ်ပုံတစ်ခုပြတဲ့အချိန်မှာဒီပုံကဘာပုံလဲလို့ပြောတဲ့အချိန်မှာကို့အမြင်နဲ့အချက်ချင်းဆုံးဖြတ်ပြလိုက်တဲ့ဟာအဲ့ဒါက main လေးပုံအဲဒါပေမဲ့တစ်ခါကပြန်ကြည့်အချိန်မှာဟာ main လေးပုံမဟုတ်ဘူးအဖွားကြီးပုံဆိုတာအဲအလုံးအဲဒါမျိုးကြီးဆုံးဖြတ်ဖို့ရမှာလို့ထင်တယ်အဓိကကတော့အမြင်တွေကမတူကြဘူးဆိုတာလေးသိထားရင်ရရပါတော့အဓိကတယောက်နဲ့တယောက်ဆုံးဖြတ်တဲ့အချိန်မှာအပေါ်ရန်အမြင်တွေထက်ကျော်ရေးမဆုံးဖြတ်ကြပဲနဲ့သိချာလေးပေါ့နော်ကျော်ရေးတယောက်နဲ့တယောက်နည်းနည်းရှိုင်းရှိုင်းနည်းနည်းရှိုင်းရှိုင်းဆိုတာမဟုတ်တာ ਈ ပါထင်နေကြပါတော့အဓိကအဲ့လိုပြောမှာမဟုတ်ပါဘူးအပေါ်ရန်မြင်တဲ့မိုးဝေဖန်တဲ့မိုးဝေဖန်မှုအပေပြောချင်တာပေါ့နော်အဓိကတော့အဓိကကြီးလည်းအဓိကကြီးလည်းနည်းနည်းများနေပေါ့နော်အဓိကတော့အဓိကတော့လည်းပြောနေရနည်းနည်းများနေကိုချင်းစာတက်မယ်ဆိုရင်တော့တော်ရတချို့ပြဿနာတွေကဖြစ်ရှင်းပြီးသားဖြစ်မယ်လို့ထင်တယ်အကယ်၍ငါသာသူ့နေရာမှာဆိုရင်ဆွဲပုံစံမျိုးတွေးလိုက်တယ်ဆိုရင်တော့ကျွန်တော်ရအပေါ်ရမြင်နဲ့မဆုံးဖြတ်ကြတော့ဘူးလို့ကျွန်တော်တော့ထင်တယ်အပေါ်ရမြင်နဲ့ကိုကဆုံးဖြတ်နေမိတယ်ဆိုရင်လည်းငါသာသူ့နေရာမှာဆိုရင်ဆိုရဲဒီစိတ်လေးတွေးလိုက်ပါတော့ဒါကျွန်တော်ကိုချင်းစာတရားဆိုရဲခေါင်းစဉ်တော့ကလည်းဒါလေးပြောပြခဲ့တယ်အခုလည်းတက်ပြီးပြောရမယ်ဆိုရင်တခုခုဆုံးဖြတ်တော့မယ်ပြောတော့မယ်ဆိုရင်ငါသာသူ့နေရာမှာဆိုရင်ငါသေချာမသိဘဲနဲ့ဒီเจ้าရတခုပြောတော့မယ်ဆိုရင်ငါသာသူ့နေရာမှာဒီလိုအပြောခံရမယ်ဆိုရင်အဲဒါမျိုးလေးတွေးလိုက်တယ်ဆိုရင်တော့ဆက်ပြီးမပြောဖြစ်တော့ဘူးထင်တယ်ဆိုတော့ဒါတယောက်နဲ့တယောက်တူမှာမဟုတ်ဘူးပေါ့နော်မပြောပြအောင်ဘယ်လိုထိမ့်လဲဆိုတာလည်းတယောက်နဲ့တယောက်ကျင်းနေကျင်းနေတူချင်းမတူမယ်အဲ့တော့ဝင်ပြီးတော့ဆွေးနွေးပြကြပါအောင်အကယ်၍ပေါ့နော်လူတယောက်ကိုအပေါ်ရအမြင်နဲ့မဆုံးဖြတ်တဲ့မူလို့လက်ခံထားတယ်ဆိုရင်အဲ့ဒီလိုမဆုံးဖြတ်ဖြစ်အောင်ဘယ်လိုမျိုးကိုယ့်ကိုထိန်းနေပေါ့နော်တကယ်ဒီလိုထိန်းတဲ့နီးစနစ်လေးတွေလည်းမျှဝေပေးဖို့ဖိတ်ခေါ်ခြင်းပါတယ် community ထဲမှာလည်းပြောစရာအများကြီးရှိမယ်လို့ထင်ပါတယ်ကျွန်တော်ဒီနေ့လာကြတဲ့ညီကောင်မတွေထဲမှာဆွေးနွေးခြင်းတဲ့သူတွေရှိရင်လက်ထောက်လို့ရပါတယ်အခုမှကြည့်မယ်ပေါ့နော်ကျွန်တော်အရင်တော့က round table discussion မှာအဲ့လိုပုံမှန်ဝင်ဆွေးနွေးတဲ့သူတွေတောင်ပျောက်နေတာတော်တော်ကြာပြီပျောက်တယ်ဆိုတာကလည်းကျွန်တော်အရင်တစ်ဘက်ကလည်း round table မလုပ်ဖြစ်ဘူးပေါ့နော်အဲ့ဒီရှေ့တစ်ဘက်ကလည်း round table မလုပ်ဖြစ်ဘူး round table မလုပ်ဖြစ်တာနှစ်ပတ်လာမသိဘူးဇက်တိုက်ဖြစ်သွားတော့လူတွေကပျောက်ကုန်တော့အဓိကကျွန်တော်တို့အမပါ now လာမယ်စနေတိုင်းမှာတော့ round table discussion လေးကိုပုံမှန်ဆက်ပြီးတော့ကျင်းပသွားနိုင်အောင်စီစဉ်ပါမယ်ဆိုတော့ဝင်ပြီးတော့ဆွေးနွေးဖို့ဖိတ်ခေါ်ကြပါတယ်တရားဟုတ်တယ်ဒီနေ့တရားဟောမဲ့သူတွေပျောက်နေတရားဟောမဲ့သူတွေပေါ့မလားအဲ့ဒါတော့တရားဟောမဲ့သူဆိုပြီးကြည့်လိုက်တယ်ဆိုရင်အဲ့လိုတစ်ခါလေးကျတော့ profile နေကြည့်လိုက်ရင်မထင်အောင်ပေါ့နော်ဒီလိုကြည့်လိုက်ရင်ဟာဇူးလားပေါ့ပြီးမှတရားသမားဖြစ်တယ်အဲဒါမျိုးလေးကြုံရတာပဲဇူးလို့ထင်ပြီးတော့တရားသမားဖြစ်နေတဲ့သူတွေအဲတရားသမားလို့ထင်ပြီးတော့အဲ့လိုလူမိုက်ဖြစ်နေတဲ့သူတွေလည်းအများကြီးပါပဲဇူးတော့သူပဲနှွေဇူးဇူးတော့သူပဲနှွေဇူးနောက်တစ်ခုအားလုံးသိကြမှာတဲ့ကျွန်တော်တို့ဒီကာလပေါ့နော်ဒီကာလဆိုတာဒီတော်လိုင်းကာလမှာပို့ပြီးတော့အဖြူမဲတဲကွဲတာတွေကပို့ပြီးတော့တွေ့လာတယ်။အရင်တော့ကကိုအပေါ်ရဲ့မြင်နဲ့ဆုံးဖြတ်ထားတာတွေအတော်များများကလွဲကြတာတွေများတယ်။ဒီကာလမှာပေါ့နော်အဖြူမဲတဲကွဲကွဲသိရတဲ့ကာလလို့တော့ပြောရမှာတင်တယ်။
အဘသူကလူကောင်းလဲဘသူကလူဆိုလဲဘသူကအပေါ်ရနဲ့ဆက်ဆံတဲ့သူလဲကိုယ့်ဘောဘသူကအဲတကယ်ကိုကောင်းတဲ့သူလဲဆိုတာကအခုအခက်ခဲတွေဖြစ်မှပို့ပြီးတော့ကြုံတွေ့ကြရတာပေါ့နော်အဲ့တော့တခါလေကြောက်လဲမိတ်ဆွေစစ်မိတ်ဆွေကောင်းဆိုတာကလဲအပေါ်ရမြင်နဲ့ဆုံးဖြတ်လို့မရအောင်ကျော်ရီကဒီအခက်ခဲကြုံမှာပေါ့နော်အခက်ခဲကြုံတဲ့အချိန်မှာဘသူကမိတ်ဆွေစစ်လဲဆိုတာမျိုးကအာသိကြတာပေါ့နော်ကိုယ်ပေါ်တက်တက်လုံးကောင်းမယ်လို့ထင်ပြီးတော့တောင်းပေါ့နော်အာဒါရွေးချယ်ခဲ့ကြတယ်ဒါပေမဲ့တကယ်မကောင်းခဲ့တဲ့သူတွေလည်းရှေ့ကောင်းရှိမှာအဲ့ကြလည်းလူရင်းမှားခဲ့ပါတယ်ပေါ့အဲဒါမျိုးတွေပြောတဲ့သူတွေလည်းရှိမှာပါနိုင်ငံရေးတွေပါလားလူရင်းမှားတယ်လို့အာပြောတဲ့သူတွေလည်းရှိမှာပေါ့နော်အာငါလူရင်းမှားခဲ့တယ်ဆိုတာတကယ်တော့လူရင်းမှားတာပေါ့ပေါ့အဲ့လိုကကိုနားမှာမနေနိုင်လို့ထွက်သွားပါသေးလားမနေနိုင်လို့ထွက်သွားရဲဆိုတာကိုကကောင်းလို့တော့ तू ကမကောင်းတဲ့လူဆိုတာမနေနိုင်ဘူးကွာအဲ့တော့ထွက်သွားတာဒါပါပဲဒီကိုလူရေးမှားတာ तू ကကိုယ့်ရဲ့အချိန်ဝါရောလက်မခံဟိုမလွန်ဆန်နိုင်တော့လို့ထွက်သွားတာအတူနဲ့ရှင်လိုက်တာကိုကရင်းနေတောက်ပါနေတော့အဲ့ तू မနေနိုင်တော့ထွက်သွားအဓိကဒါပေါ့ဒါပေါ့ဒါပေါ့အဲဒါပေါ့ဒါပေါ့ဒါမျိုးတွေကလည်းရှင်းမှာပေါ့အဓိကတော့အပေါ်ရန်နဲ့မဆုံးဖြတ်ရင်တော့ကျုံလာမှာတော့မဟုတ်ပါတော့အပေါ်ရံအမြင်နဲ့ဆုံးဖြတ်လိုက်ပြီဆိုတော့အာဒါမျိုးကြီးကျုံလာနိုင်တာပေါ့သူကိုယ့်ပေါ်ရက်ကောင်းမယ်လို့ထင်ပြီးတော့ဆုံးဖြတ်ခဲ့တဲ့အခိုက်အတန့်တွေပေါ့နော်ကိုကောင်းတယ်လို့ကိုကောင်းတယ်လို့ကောင်းမယ်လို့ဆုံးဖြတ်ခဲ့တဲ့အခိုက်အတန့်တွေပေါ့အဲ့ဒါအမနေနေနေသက်ဆိုင်သွားကိုကောင်းမယ်လို့ထင်ထားတဲ့သူတွေကမကောင်းသွားတဲ့အခိုက်အတန့်မျိုးတွေပေါ့နော်အာပါလာရမလားလောက်ပါဆင်းနေပါအခုထိရင်နာသေးပါအော်ဒါပြီးရပါအိမ်မပြောတော့အောင်ဒါဂျုံလုံးပြောကခုပြောတဲ့ဟာဂျုံလုံးပြောပြတာပါကိုတကယ်ကောင်းမယ်လို့ထင်တာရင်နာရင်ရင်နာရင်ရင်နာရင်ဟိုကလဲနေဟိုစေးလဲနေဟိုစေးဟိုစေးရင်နာတော့မဟုတ်ဘူးပေါ့နော်ဟုတ်ရင်နာတာမဟုတ်ပျောက်တဲ့စေးရှိတယ်သိလားပါစေးလဲသိလားဒါပေမဲ့တိုက်ဆိုင်မှုရှိလားတော့ရင်နာဆိုတဲ့ဒန်ချင်းလေးစီတော့ယူနေဆိုရဲတန်ချီလင်းစီတော့ယူနေဆိုရဲတန်ချီလင်းစီအဲရှင်နာရဲတော့ယူနေဆိုရဲတန်ချီလင်းစီလေးလင်းကြည့်ပါနားရဲဧပြီတကယ်လည်းဒီအချက်ကရေးကြည့်မယ်ထင်ပါတယ်အပေါ်ရဲ့အမြင်နဲ့မဆုံးဖြတ်တင်တာလीအော်ရှင်မပြောခဲ့ရပြီများသူကအဲ့လိုအာလူကောင်းတစ်ယောက်ကိုလူဆိုးလို့ထင်မိတာပေါ့နော်အာဒါမျိုးတွေပြောသွားတာများတယ်သို့တော့တကယ်တော့ပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့အာလူကောင်းအောင်ဆောင်နေတဲ့လူဆိုးတွေလည်းအများကြီးရှိမှာပဲလीနော်ဒါအပြန်လဲအဖြစ်ကဒီပြဿနာတွေကရှိနေမှာပဲဆိုတော့ကိုယ်ပေါ်ကောင်းပါတယ်လို့ဆုံးဖြတ်ထားတဲ့သူတွေကမကောင်းတဲ့အခြေမျိုးမှာလည်းဒါဖွာကိလိုပဲပေါ့နော်ရှင်နာစရာတွေကဖြစ်လာနိုင်ပါတယ်အဲ့ဒီအခြေအနေမျိုးတွေမှာဆိုလေဒါအကောင်ဆုံးပြန်ပြီးတော့ရှင်သန်မို့ကအရေးကြီးရယ်ပေါ့နော်ကဲ community day ကဝင်ပြီးတော့ဆွေးနွေးဖို့ဖိတ်ခေါ်ချင်ပါတယ်ဝင်ရောက်ဆွေးနွေးကြပါဦးလက်ထောင်တဲ့သူတွေတော့အများကြီးတွေ့ရပါတော့လက်ထောင်တဲ့သူတွေလည်းကျွန်တော်လည်းဖွင့်တော့ပေးနေတယ်အာလက်ထောင်ပြီးသွားရင်ပြန်ပြန်ပျောက်သွားကြလို့သူတို့ကတော့ဝင်မဆွေးနွေးဘူးကိုရီးယားကတော့တော်ကီဖုန်နေလက်ထောင်တဲ့သူတွေအားလုံးဖွင့်ပေးနေပါတယ်။အာကိုမိုက်လေးဖွင့်လို့ရပြီဆိုရင်မိုက်လေးဖွင့်ပြီးဝင်ဆွေးနွေးလို့ရရပါတော့။အာကျွန်တော်တို့စကားပြောနေလဲဝင်ဖြတ်ပြုတ်လို့ရပါတယ်။အကုန်လုံးငုတ်တက်ပြီ။အကုချူကူဟုတ်ကဲ့မင်္ဂလာပါ။ဟုတ်ကဲ့ bro ဆရာပါနော်အာဝင်ရောက်ဆွေးနွေးဖို့ဖိတ်ခေါ်ချင်ပါတယ်အာလူတယောက်ကိုအပေါ်ရံမြင်နဲ့ဆုံးဖြတ်တင်လာပါနော်အကယ်၍မဆုံးဖြတ်တင်မှုဆိုရင်လည်းအဲ့လိုမဆုံးဖြတ်တင်အောင်ပါနော်ဘယ်လိုမျိုးကိုယ်အနေနဲ့ပြင်ဆင်လဲဆိုတာလေးဆွေးနွေးပေးစီပါဆွေးနွေးပေးစီလို့ပါတယ်အဲ့ဒါဘယ်လိုပြောရမလဲတခါတလေကိုမြင်လိုက်တာမှန်တာလည်းရှိတယ်ဟုတ်ကဲ့ကိုဘာဖြစ်တာဆိုတော့တေချာမရှင်းလိုက်လို့
ဟုတ်ကိုမြင်လိုက်တာကြီးကတခါတလေမှန်တာလည်းရှိသလိုမှားတာလည်းရှိတယ်အဲ့တော့ဟုတ်တယ်ဟုတ်တယ်အကောလုံးကြီးကိုအမြင်နဲ့ပဲဆုံးဖြတ်လို့မရဘူးဟုတ်ဟုတ်တယ်ချက်ချင်းမဆုံးဖြတ်စေချင်တာတည်းမှာဟယ်လိုဟုတ်တယ်ဟုတ်တယ်အဓိကတော့အဲ့ဒါပါပဲကျွန်တော်ဟိုကိုမြင်နေရပါတယ်ဆိုတဲ့အရာတွေကတော့တခါလေးမှအလိမ်ညာဖြစ်နေနိုင်တယ်ရလေနော်အဲ့တော့ချက်ချင်းကြီးဆုံးဖြတ်တာမျိုးတစ်ခုပေါ့နော်အဲတင်းတော့တဲ့အချိန်တခုယူပြီးတော့ဆုံးဖြတ်တာရပို့ပြီးဆင်ပြေမယ်တင်းနေဥပမာပေါ့နော်ဥပမာပြောမယ်ဆိုဥပမာဒီလိုချစ်သူရိစာကိစ္စတွေဒါမျိုးတွေဆိုရင်လည်းအလုံးသိကြမှာပေါ့နော်ချစ်သူရိစာကိစ္စတွေအိမ်အောင်ပြည့်ရဲကိစ္စတွေဒါမျိုးတွေဆိုရင်လည်းချက်ချင်းဆုံးဖြတ်ပြီးတော့နောက်မှနောက်ပြဿနာနောက်ရှင်းဆိုတဲ့သူတွေမျိုးရှိနိုင်တယ်လို့အဲဒါတွေကိုသိချစဉ်းစားရတဲ့သူတွေလည်းရှိကောင်းရှိနိုင်တယ်ပေါ့နော်ဆိုတော့အဓိကတော့အပေါ်ရံမြင်နဲ့မဆုံးဖြတ်နဲ့ပေါ့နော်။အဲတေချာလေးစဉ်းစားပြီးတော့ဆုံးဖြတ်စေလို့ပါတယ်။တေချာစဉ်းစားရရနေပြီးတော့တချို့တွေလို့ပေါ့နော်။လူမျိုးကြီးပြူကြီးဖြစ်သွားတော့လေဒါကောင်းတာပေါ့နော်။ဒါကိုယ်ယူချက်မှုတစ်ခုဖြစ်သွားတာပေါ့။ Hello. Hello, ဟုတ်ကဲ့။ဟုတ်မင်္ဂလာအာတခုလောက်ပြောချင်တယ်ပေါ့နော်ကျွန်တော်ရဲ့ဟိုတွေ့ဘူးတဲ့အကြောင်းအရာပေါ့ဟုတ်အဲဟယ်လိုကြားရလားမသိခင်ဗျာဟုတ်ကဲ့ကြားရပါတယ်အာဟုတ်အဲအဖြစ်အပျက်ကလေးတခုပြောပြချင်တယ်ပါအဲ့ဒါဘာလဲဆိုတော့အဲလူတယောက်ကိုအပေါ်ရန်နဲ့ဆုံးဖြတ်တင်လားဆိုတော့ဆိုတာထဲဆိုတာထဲဆိုတာထဲပေါ့နော်အဲကျွန်တော်အသက်16လားမသိ16 19တော့အဲ့လိုပြောမှာကျောင်းသားရေးစုပြီးတော့အဲဆရာကတော်ပွဲစပြီးလောက်ကြတာပေါ့အဲလောက်ကြတဲ့အချိန်မှာအဲအချင်းချင်းဖွဲ့ကော်မတီဖွဲ့ကြတာပေါ့အချင်းချင်းအဲဘာလေးလောက်ကြတယ်ဘာလေးလောက်ကြမယ်ပေါ့အဲကျွန်တော်မှာနည်းခင်းလောက်တယ်တကယ်2ယောက်ရှိတယ်2ယောက်ရှိတာအဲ့ကြမှာခင်းတာပေါ့အဲ့ကြမှာခင်းတဲ့2ယောက်ရှိတယ်2ယောက်ကသူတို့ကအတတရောပွဲအဲ့အစည်းအဝေးတွေဘာလေးလောက်တဲ့အချိန်မှာပြောကြတာပေါ့ပြောကြတဲ့အချိန်မှာအဲတကယ်လက်တွေ့အဲ့လိုမျိုးအလူငွေတွေကောက်အဲ့လိုမျိုးဆရာမတွေကိုဖိတ်စာတွေပို့ဖိတ်စာရဲ့ပါရဲ့ပေါ့အများကြီးပဲလုတ်တဲ့အချိန်မှာအဲတခြားတငယ်ချင်းတယောက်တငယ်ချင်းတယောက်ကပေါ့နော်မလုတ်ဘူးအဲ့ဒါတွေကိုတိတ်ပြီးတော့အဲဒါပေမဲ့အစည်းအဝေးကြရင်တော့သူအတက်တရောပြောတယ်အဲပတ်စံတွေဘာတွေကိုတခြားစစ်တယ်မင်းတို့ဒါတွေဘယ်လိုသုံးတာဘာညာအတကုံပြောတယ်ပေါ့နော်အဲအဲ့အချိန်မှာသူ့ကိုမြင်လိုက်တာဒီကောင်မကောင်းဒီကောင်ဘာအဲဘယ်လိုပြောမလဲအာဘာမှလည်းမလုတ်ဘူးစကားပြောဖို့လောက်ပဲတွေးရပေါ့နော်အဲ့လိုသူသွေးမိသွားသွေးမိတယ်ပေါ့နော်အဲအကြောင်းကျန်တဲ့တငယ်လေးယောက်ကိုနည်းနည်းပိုးပေါင်းမိတယ်ပိုးပေါင်းမိပြီးတော့သူနဲ့ပဲလှုပ်တယ်ပေါ့လှုပ်တဲ့အချိန်မှာအလူငွေလေးဆိုရဲကျွန်တော်ကစာအုပ်ကန်ရတာပေါ့အလူငွေစာအုပ်ကန်ရတာကန်တဲ့အချိန်မှာသူ့ကိုစာအုပ်ကိုရောမင်းယူပြီးတော့မိဖန်နေပြလိုက်အဲငါတခြားတစ်ဖက်ကိုသွားပြီးအလူငွေကောက်မယ်ပေါ့နော်အဲအဲ့မှာသူ့ကိုပေးရတဲ့စာအုပ်ကအွန်လိုင်းအနေနဲ့အဲ့လိုမျိုးတငယ်ချင်းတွေရှင်းရနေရတဲ့အလူငွေစာအုပ်ကိုပေးလိုက်တာအွန်လိုင်းတငယ်ချင်းတွေဆိုရင်မစ်စီကိုဆွတ်လိုက်မယ်ဆိုပြီးတော့အဲ့လိုပြောလိုက်တာအဲပွဲလုပ်ဖို့ဆယ်ရက်လောက်ကြာတဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့အလူငွေတွေကသူ့ရှီအလူငွေတွေကမရှိတော့ဘူးတဲ့အဲ့လိုပြောတာပေါ့နော်အဲ့လိုပြောဟာဘယ်လိုဖြစ်တာလဲမလို့အဲဘယ်လိုဖြစ်တာလဲဆိုတော့အဲ့ကိစ္စကိုတော်တော်ကြီးရှင်းလိုက်ရတယ်ပေါ့နော်လူကြီးဘိုင်းနဲ့ပါရှင်းလိုက်ရတယ်ကျွန်တော်ပါဂျားတွေရောက်သွားပေါ့အဲသူ့ဘက်ကအဲ့အချိန်မှာဘယ်လိုပြောမလို့သွားဘယ်လိုပြောအဲ့တငယ်ချင်းကမကောင်းဖြစ်သွားပြန်ပေါ့စိတ်ထဲမှာအဲပြန်ပြီးတော့သူမိပါတယ်ပြောပြတာတည်ရကြတော့ပြန်ပြောတော့အဲ့လိုလောင်ကစားဝိုင်းသွားရင်းနဲ့အဲ့ညမှာအဲ့လိုမျိုးဂျင်းထိုးရင်းနဲ့ကုန်းသွားတာတဲ့တကယ်တော့ तू အဲ့လိုစိတ်မရှိဘူးပေါ့ဒါပေမဲ့နောက်ပိုင်းညကျွန်တော်လည်းကြောက်သွားပြီပေါ့နော်အဲပြောချင်တာကတော့ဘယ်လိုပြောရမလဲအဲဘယ်လိုပဲဖြစ်နေနေလူတိုင်းကအကောင့်ကြီးပဲမဟုတ်ဘူးပေါ့နော်အဆိုးလည်းရှိရဲ तू လူတယောက်မှာကိုမြင်တဲ့ဘက်ကအကောင့်ဆိုရင်တခြားတစ်ဘက်မှာအဆိုးရှိတယ်ကိုမြင်တဲ့ဘက်ကအဆိုးဆိုတခြားဘက်မှာအကောင့်ရှိရဲပေါ့ကိုကသူ့ရဲ့အကောင့်တွေကိုပဲအကောင့်တွေပဲတွေ့တဲ့အချိန်မှာတော့စိတ်ပြောရမယ်ပေါ့နော်မကောင်းတဲ့ဟာတွေတွေ့ရမယ်ဆိုရင်တော့စိတ်ညစ်ရမယ်ထင်တယ်အမ်နောက်ဆုံးအနေနဲ့ကတော့ကိုယ့်ကိုယ်ပဲစိတ်ချမ်းသာအောင်နေရအကောင့်ဆုံးပဲပေါ့နော်ကဲပါကျေးဇူးတင်ပါတယ်ခုမွေးပြီးတော့ဆွေးနွေးပေးရအတွက်အာဒါလည်းဟုတ်ပါတယ်ကိုယ့်ဟာကိုယ်စိတ်ချမ်းသာအောင်နေရတော့တကယ်အကောင့်ဆုံးပေါ့နော်အာတခါလေးကျတော့ဟုတ်တယ်နော်အာအပေါ်ရအမြင်နဲ့ဆုံးဖြတ်တဲ့အချိန်မှာသူကောင်းတာရှိတယ်လို့အာလူတစ်ယောက်ကအမြင်နဲ့စိုးနေရမျိုးလည်းမဟုတ်ဘူးပေါ့နော်အဲဆိုးရဲအကွက်လေးတကွက်တလေကတော့အဲ့လိုရှိတတ်ကြစမြဲဒါလည်းဟုတ်ပါတယ်ဆိုတော့အာဒီဆွေးနွေးသွားတဲ့အကိုဆိုရင်ထင်လိုက်တာကဒီလူတယောက်ကဒီငွေကြေးနဲ့ပတ်သက်ပြီးတော့ယုံကြည်ရမယ်ပေါ့နော်အစဉ်ဆက်လည်းယုံကြည်ခဲ့ရတဲ့ပုံစံမျိုးရှိကောင်းရှိနိုင်တယ်အဲ့တော့ယုံကြည်ရမယ်ထင်လို့ဒါယုံကြည်ခဲ့တယ်သို့တော်ဒါကို
ပြောမယ်ဆိုရင်တော့သူဘက်ကလည်းအကြောင်းမျိုးမျိုးကြောင့်ဒါအလွယ်သုံးစားလုပ်တယ်လို့ဖြစ်သွားတယ်ပေါ့နော်အဲ့တော့အဲတေချာတစ်ခုကတော့အနောက်ဆိုရင်ဒါမယုံကြည်ရတော့ဘူးဆိုတဲ့ပုံစံမျိုးကတော့ရှိသွားမယ်ပေါ့နော်နောက်ဆိုရင်ဒါမျိုးမယုံကြည်ရောဆိုတဲ့စိတ်မျိုးလည်းဖြစ်ကောင်းဖြစ်သွားနိုင်တယ်အာအဓိကတော့အပေါ်ရဲ့အမြင်ဆိုတာဒါဆိုရင်လည်းကိုတငယ်ချင်းအရင်းနေလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်တငယ်ချင်းအရင်းနေဆိုတော့အပေါ်ရဲ့မြင်လို့တောင်ပြောလို့ရချင်မှရမယ်ဒါခါလေးကြောက်လေကျွန်တော်တို့ဘယ်တော့ပဲအဲ့လိုရှင်နေတဲ့သူတယောက်ဖြစ်နေပါစေပေါ့နော်အမြဲတမ်းအဲ့လိုကောင်းနေတဲ့သူတယောက်ဖြစ်နေပါစေအဲ့လိုအမောင်ချမ်း dark side ဆိုတာရှိတယ်ပေါ့နော် dark side ရောက်သွားရင်အပေါ်မလုံးမရတော့ဆိုတော့ကိုပေါ်တသက်လုံးကောင်းနေတယ်ဆိုပြီးတော့လေဒီချိန်မှာပြတ်သွားနိုင်ပါတယ်မြင်မြင်ချင်းမချစ်တဲ့နဲ့အပေါ်ရန်တွေစစ်ပြအာမိုင်းလိုက်လဲကာရန်တွေကကင်းရှင်းမှနှဆိုင်စွာချစ်တဲ့အာအမြင်မြင်ချင်းချစ်စမှာအဲ့လိုပေါ့နော်မြင်မြင်ချင်းချစ်ပြီးတော့မှတကယ်ကိုအာလူရွှေမှန်သွားရတဲ့သူတွေလည်းရှိပါတယ်ဒါမရှိဘူးလို့ပြောရင်လည်းလွန်အောင်ကြမှာပေါ့ရှိပါတယ်မြင်မြင်ချင်းချစ်တယ်ပြီးတော့ရင်တကယ်အဲ့လိုစိတ်သူကိုသူပေါ့နော်အာဒါကြောင့်လည်းဘယ်လိုပြောမလဲကိုယ့်ရဲ့ soul mate ကိုတွေ့သွားတယ်လို့ပြောမှာနော်ကိုယ့်ရဲ့ soul mate ကိုအမြင်မြင်မြင်လိုက်ကြတဲ့အတိုင်းတိသွားတဲ့သူတွေလည်းဖြစ်နိုင်တာပေါ့နော် PDC conference တဲ့ Trump ဘာပြောသွားသေးလဲ Trump ဘာပြောသွားလဲအားသွားမကြည့်ရသေးဘူးအာတရင်လည်းမဖတ်သေးဘူးပေါ့နော်ဆိုတော့တရင်တူရှင်းတော့ page မှာတင်ပေးပါမယ်အဲ့တော့ community တဲကတခြားဆွေးနွေးခြင်းတဲ့သူတွေရှိရင်ဆွေးနွေးဖို့ဖိတ်ခေါ်ခြင်းပါတယ်အာမရှိတော့ဘူးဆိုရင်တော့လေကျွန်တော်တို့အာဒီနေ့ round table discussion တစ်ပေါင်းနဲ့နားမယ်ပေါ့နော်အဲ့တော့ဆွေးနွေးခြင်းတဲ့သူတွေရှိရင်ကျွန်တော်ခဏလောက်ဆောင်းလိုက်ပါမယ် host တွေကလည်းပြန်ပြီးတော့ဆွေးနွေးခြင်းတဲ့သူတွေရှိရင်ဆွေးနွေးလို့ရပါတယ် hello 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 ကိုမင်းမင်းမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့ဒီလိုဟိုပြောတာလေးတွေကြွားကြားပြီးတော့ဟိုယင်နေရဟိုဖြစ်နေတဲ့အကြောင်းရင်းတော့မေးရွာတယ်ယင်နေဟွာပေါ့လေကျွန်တော်ကတော့ဒီ topic နဲ့တော့မဆိုင်ဘူးပေါ့နော်ဒီ topic နဲ့တော့မဆိုင်ဘူး crypto နဲ့ crypto နဲ့ဆိုင်တာပေါ့ကိုဆွေးနွေးလို့ရမလားမသိအော်ဟုတ်ကဲ့ရပါတယ်ဗျဆွေးနွေးလို့ရပါတယ်ဟုတ်ကဲ့ကျွန်တော်လေကျွန်တော်ကတော့ဟိုလို beginner ပေါ့နော် beginnerလုံးနေတယ်ဟိုပါပေါ့ဟို B2B B2B မှာလေအဲ့ဒီကနေပတ်သက်ပြီးဆွေးနွေးလို့ရလာကိုဟုတ်ကဲ့ရပါတယ်ဗျအာကျွန်တော်သိတဲ့တော့ပြန်ပြီးတော့အာမြင်ပြပါမယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုပါအဲ့ဒါပေါ့ကျွန်တော်တို့အဲ့ဒီ account balance account ဖွင့်ပြီးတော့ပေါ့နော်ကျွန်တော်တို့အာ B2B ဒါမဲ့ဘလိုမျိုးပေါ့ဖွင့်ထားတာတော့ကြာပြီ။ဒါပေမဲ့ကျွန်တော်ကမလုပ်နားမလဲနားမလဲဘူးမလုပ်တတ်တော့မလုပ်ခနဲ့ထားတယ်။ဒါတော့ကိုကလည်းမေးသွားဖို့လည်းကြောက်တယ်။အဲ့လိုမျိုးပေါ့။ဟုတ်ကဲ့။အဲ့လိုမျိုးဘီတူဘီကနေအယောင်းဝယ်လုပ်တာ။အဲလုပ်ရင်းနဲ့ကုန်ခဲ့တဲ့တလားလောက်ရှိတာပေါ့နော်အခု။ကျွန်ချူကလည်းဒီဒိုရီနဲ့ပတ်သက်ပြီးတော့ဒီတက်ဆိုင်ရတွေကဟိုလောက်ကြာတယ်ပေါ့နော်။အဲ့လိုပုံစံမျိုးပေါ့။အဲ့ဒါအဲ့ဒီဟာကိုလည်းကိုကတိနေတယ်တိနေတယ်အဲ့ဒီဥစ္စာကိုလည်းဟိုလိုက်ပြီးအရေးယူနေတယ်ဆိုတာလည်းတိနေတယ်ကိုဟုတ်ကဲ့ဟုတ်ဒါပေမဲ့ကျွန်တော်ကအော်နည်းနည်းပေါ့ပေါ့ပါပဲလीသူများတွေလို့ထောင်တောင်းနဲ့ရှိပြီးလောက်ထားတယ်မဟုတ်ဘူးပေါ့ဟုတ်ကြကိုကမေးသွားမှဆိုလို့ဆိုပြီးတော့ဒေါ်လာ50လောက်မြူဝယ်လိုက်ဝယ်လိုက်တာ B2B ရဟုတ်ကဲ့ဟုတ်ဝယ်လိုက်တာအခုကိုရအောင်ကြဘလို့ဖြစ်လဲဆိုတော့ဟိုဘန်ကောက်မနေပေးတွေကိုတခါတည်းပိတ်လိုက်ပိတ်ရှာလိုက်တယ်အာဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဘန်ကိုသွားမိကြတော့လေဘိုးသူတို့လောက်တာမဟုတ်ပါတဲ့ဘယ်ဟိုဘန်ကနေအခု transition နေကြောင်းလောက်တာပေါ့လေဟုတ်ကဲ့ဟုတ်အဲဆိုတော့ကျွန်တော်ဟိုတစ်ဖက်ကကျွန်တော်ဝေလွှဲပြလိုက်တဲ့လူကိုဆက်သွဲကြေးလိုက်တော့လေ
ဟုတ်တယ်သူလည်းပိတ်ခံရတယ်အဲ့ဒီနေ့ပဲဆိုတော့ကျွန်တော်တို့အဲ့လိုမျိုးပေါ့တော့အဲ့လိုဖြစ်နေတာပေါ့အလုံးလို့ဘလို့အချင်းနောက်ပြီးတော့သူများဟိုမမရှိတဲ့ကြားတယ်啊ပေါ့နော်မရှိမရကြားတယ်အလုံးပိတ်ခံလိုက်တော့အဲ့လိုမျိုးပြန်မေးဟိုဟာဖြစ်နိုင်လားပြန်ပွင့်နိုင်လားပေါ့နော်ပြန်ပြီးတော့ရနိုင်လားပေါ့နောက်ပြီးဒီ community ထဲမှာကောဒီလိုတွေ့ဖြစ်ဖြစ်ကလေးတွေရှိလားဘလိုမျိုးလိုအကျဉ်းချင်းဟုတ်ကဲ့ဟုတ်လို့တင်လဲပေါ့ဟုတ်ကဲ့ဟုတ်အာဒါနဲ့ပတ်သက်ပြီးတော့ကျွန်တော်အဲ့လိုပြောရမယ်ဆိုတော့ဗောနော်အ DM မှာလာပြီးတော့ပြောတာကပို့ပြီးတော့ကောင်းမယ်ထင်တယ်ဒါဆိုရင်ကျွန်တော်တို့အလန်းညွန့်ပေးရတာလည်းပို့အဆင်ပြေမယ်ဗောနော်အာဖြစ်တဲ့အကြောင်းသေးသေးကိုလည်းကျွန်တော်မေးလို့ရမယ်အခုကကြာတော့ဒီ call က public call ဆိုတော့အကယ်၍ကျွန်တော်တို့ပြောလိုက်တဲ့အချက်လက်တွေကဗောနော်အတစ်ဖက်ကအဲဒါကိုဒီထဲမှာနားထောင်နေတဲ့သူတွေပါကောင်းပါနိုင်နေပေါ့နော်ပါကောင်းပါနိုင်နေဆိုတာကအကယ်၍ဒါကကျွန်တော်တို့ဒီနေ့ call က public call ဖြစ်တဲ့အတွက်လာနားထောင်နေတဲ့သူတွေအားလုံးကကျွန်တော်တို့ရင်ဘတ်ချင်းတူရတဲ့သူတွေပဲလို့ဆုံးဖြတ်လို့မရဘူးပေါ့နော်ဒီထဲမှာတယောက်တလေကားများအဲ့လိုဖောက်တဲ့သူတယောက်ပါခဲ့တယ်ဆိုရင်ဒီကျွန်တော်တို့ပြောတဲ့အချက်လက်တွေနဲ့အဲ့လိုဖြစ်နေတဲ့ပြဿနာတွေကအာသူတို့တွေပြန်ပြီးတော့ပေါ့နော်အာပြန်ဘယ်လိုပြောမလဲအာဟုတ်ကဲ့လုံးနိုင်ပြန်လို့ပြန်တမျိုးမျိုးပေါ့နော်ကိုပို့ပြီးတော့နင်းလာသွားနိုင်တဲ့အခြေအနေမျိုးတွေဖြစ်သွားနိုင်တယ်အဲ့တော့အဖြစ်တဲ့အကြောင်းအရာတွေဥမာဖြစ်တဲ့ပုံစံအသေးစိတ်တွေအကျွန်တော်တို့အဲ့လို DM မှာလာပြီးတော့ပြောလို့ရပါတယ်နောက်ဆုံးပေါ့နော်ဟိုကျွန်တော်တို့အခုပြောရစံတစ်ဖက်ကနေပြီးတော့ဒါသူ့ဘဏ်အကောင့်လေးပိတ်ခံရတယ်လို့ပြောတယ်ဆိုတော့အကြိပေါ့နော်ပိတ်ခံတဲ့အချိန်မျိုးမှာဘယ်သူလဲအဲဘယ်လိုမျိုးပိတ်ခံရလဲဆိုတာမျိုးပေါ့နော်ကျွန်တော်တို့Binance Bank ကိုပြန်ပြီးတော့ report တင်ပြလို့ရတဲ့အပိုင်းနေရှိတယ်အဲ့တော့ဖြစ်တဲ့ဖြစ်စဉ်လေးတွေကိုကျွန်တော်တို့ဒီရမှာလာပြောတာကပိုပြီးအဆင်ပြေမယ်ထင်ပါတယ်ဗျဟုတ်ဟုတ်ဟုတ်ကဲ့အားကြောင့်ကျွန်တော်ပထမဟုတ်ကဲ့ပထမအားကြောင့်တရားဥပဒေမှာပြောတော့ဆေးဖြစ်နိုင်လားဘောနော်အားကိုကုမေးတာဟုတ်ကဲ့အားဟုတ်ကဲ့ဟုတ်အားဒီမှာတော့ public မှာတော့ကျွန်တော်မပြောစီချင်ပါဘူးဟုတ်ဟုတ်ကဲ့ဟုတ်ကဲ့အားအားကြောင့်ကျွန်တော်ဥပဒေအဲ့လိုမျိုးလေးပြောတော့အကိုကဟိုမှာမဖြစ်ဘူးနဲ့တူတယ်ကျွန်တော်ပြောတဲ့ဥပဒေကနာတိတ်မရှင်းလိုက်တာနဲ့တူတယ်ကျွန်တော်ကလည်းဟုတ်တယ်တရားဥပဒေပြောတင်လားမပြောတင်လားဆိုတာအခုဟိုပါတောင်းတာအော်ဟုတ်ဟုတ် public မှာတော့မပြောပါနဲ့ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီအမှာမကောင်းဘူးပေါ့နော်ဟုတ်ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကဲ့ကျေးဇူးပါဗျဟုတ်ကဲ့ပါဆိုတော့အာတခြားပါနော်ဆွေးနွေးခြင်းနဲ့တူရရှိပါသေးသလားခင်ဗျာမရှိတော့ဘူးဆိုရင်တော့ကျွန်တော်တို့အချိန်ကလည်းဒါကျွန်တော်တနားကြီးချေချော်လောက်တနားကြီးချေချော်လောက်ရှိသွားတယ်ပေါ့နော်အဲ့တော့မရှိတော့ဆိုတော့ဒီနေ့ call လေးကိုဒီလောက်နဲ့နားပါရစေအာဟုတ်ကဲ့အတန်တိတ်နေရဆိုတော့ကျွန်တော်မရှိတော့လို့ပဲယူဆလိုက်ပါတော့မယ်နော်အာဒီနေ့ကျွန်တော် round table discussion ကိုလာရောက်ပေးခဲ့ကြတဲ့တရားရှင်စီတန်းကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီနေ့ round table discussion ကို power ဆွေးနွေးပေးခဲ့ကြတဲ့ host တွေအာပြီးတော့ဗောနော်အာကျွန်တော်ဝင်ပြီးဆွေးနွေးပေးခဲ့ကြတဲ့ community member ဝင်တွေတရားရှင်စီတန်းကိုလည်းကျေးဇူးအထူးတင်ရှိပါတယ်အာ round table discussion ကကျွန်တော်တို့စနေနေ့ည8:00တိုင်းမှာမြန် crypto ရဲ့ဗောနော်ဒီ telegram channel မှာ community call အနေနဲ့ကျင်းပပေးတာဖြစ်ပါတယ် record ကိုလည်းကျွန်တော်တို့ YouTube နဲ့ Facebook မှာပြန်ပြီးတော့တင်ပေးတာမျိုးရှိပါတယ်အဲ့တော့ကိုကဒီနေ့ call ကိုနောက်ကြမှာရောက်ခဲ့တဲ့သူတွေရှိရင် YouTube နဲ့ Facebook မှာပြန်ပြီးတော့ record ကိုနားထောင်လို့ရပါတယ်ဗျအာနောက်လာမယ့် round table discussion တွေမှာပေါ့နော်ပါဝင်ပြီးတော့ဆွေးနွေးခြင်းနဲ့အာကိုဆွေးနွေးခြင်းနဲ့ခေါင်းစဉ်တွေရှိရင်လည်းကျွန်တော်ရဲ့ DM မှာလာပြီးတော့ direct message မှာလာပြီးတော့ support ပြီးတော့အကြံပြုလို့ရပါတယ်ပြေကိုဝင်ဆွေးနွေးခြင်းနဲ့ဆိုရင်လည်းကိုဆွေးနွေးခြင်းနဲ့အပိုင်းကိုလာပြီးတော့အာကြိုပြီးပြောထားလို့ရပါတယ်ဗျဒါဆိုရင်တော့အလုံးမဲ့မင်္ဂလာရှိတဲ့ညလေးဖြစ်ကြပါစေနောက်တစ်ပတ် round table discussion မှာပြန်ပြီးတော့ကျွန်တော်တို့ဆုံတွေ့ကြပါမယ်အလုံးမဲ့ good night ပါဗျ